루비라도 루비아가 그냥 리어 주님한테 말해. ဒီနေ့ကျွန်တော်လာကြတော့ဒေနန်ဒုဒေနန်သားတို့အားနိဗ္ဗာန်ကိုရည်ရွယ်ပါတာကြတယ်ညာဒုနန်တို့လူရှင်များအားကျွန်တော်တို့ဓာတ်ခေါ်ဆိုမှုဖြစ်ပါတယ်နော်အဲ့ဒီမှာမိရှင်များကိုလက်တို့ဆုံးနဲ့ကော်ပီမုတ်များကိုနိဗ္ဗာန်ယေရှုပြီးဒုနန်တို့လူရှင်များအားဦးခင်သောဦးစုဦးစုမြေ ကုတေမံခေယုကစူပောင်းပြီးတော့အားရတာများအားလိမ္မာယေရှုကိုလူတိုင်းချင်းဖြစ်ပါတယ်၎င်းတို့ဒီပါရမီကုသိုလ်ကိုသာဓုသုံးချိန်ခေါ်ဆိုလို့ရပါသာဓုသာဓုသာဓုကျွန်တော်တို့ဒီမှာကတော့ဒီစေတန်ဖြစ်များပေါ့နော်အထူးဝေယဝိဇ္ဇစိုက်ထုတ်ပြီးဗိမာန်ခန္ဓာကတော့ဒေါသသန့်ချီပေါ့နော်အဲဒုတယ်ပဲသူကုသိုလ်ဝေယဝိဇ္ဇကုသိုလ်ကလည်းပဲ သာဓုတုံးကြီးခေါ်ဆိုတော့ကြပါသာဓုသာဓုကျွန်တော်တို့အခုကြံပြီးတော့ဆက်ကြရအောင်နော်ဒီကနေ့ကပြောတဲ့မြင်စိတ်ကြားစိတ်ကတော့လည်းလေးပြီးပို့ပြီးတော့ပေါ်လိကိတ်ဖြစ်လာပါတယ်နော်အခုပြောမယ့်အနက်ခံတဲ့ကိစ္စလေးကြားလို့လွယ်သွားပါဘူးနော်အနက်ခံတာကတော့ဒါနာပေးရေလို့ခေါ်ပါတယ် အဲ့တော့အနက်ခံတဲ့ကိစ္စကိုပြောမယ်ဆိုရင်ပထမဆုံးကျွန်တော်တို့ဒီရှာရှိတယ်ပေါ့နော်ကျွန်တော်တို့ရှာနဲ့အာခေါင်ကိုထောက်လို့ရှိရင်အာခေါင်အမိုးလေးကိုရှာနဲ့ထိုးမိလိမ့်မယ်ဘုရားရှာတယ်နော်အဲ့ဒီအာခေါင်အမိုးလေးရဲ့အပေါ်ဘက်အပိုင်းဟာကျွန်တော်တို့နှာခေါင်းအေရီယာ၄၀ကျပ်ဒီလိုခေါ်ပါတယ်နော်အဲ့ဒီအထက်မှာအနက်ဖန်းနဲ့ပစ္စည်းလေးတည်ရှိတယ်တဲ့နော် အဲ့ဒါလေးဟာအရနာနာလေးအောင်ပြောရင်တော့သဘုဒ္ဓံနဲ့နည်းနည်းတူတယ်။မနေ့တော့ဆိုင်သဘုဒ္ဓံလို့လေသူနဲ့ပုံစံနည်းနည်းတူတယ်။အဲ့ဒါလေးနဲ့ပုံလေးဆွဲပြီးတော့လေမှတ်မိအောင်ပေါ့နော်။အခုပြောမှာတော့ခန္ဓာပေါ့။ခါကြီးဒီချာခါခန္ဓာဝိညာဉ်နော်သိစိတ်အနတ်သိစိတ်။သူကြောင့်ခန္ဓာပဒါရယုံ sorry သူတရားမှာခန္ဓာပဒါရယုံခေါ်ပါတယ်။ခန္ဓာပဒါရယုံ ဘုရားဆက်ကုပ္ပတာရယုပြီးပြီးသောတာပ္ပတာရယုပြီးပြီးတဲ့နော်ဒီကဏ္ဍပ္ပတာရယုကလေးကကျွန်တော်တို့ကြည့်ရအောင်အခုဒီနှာခေါင်းပေါ့နော်ကျွန်တော်တို့နှာခေါင်းပါအခုဆိုရင်ဝင်လေးဝင်ပါမယ်ရှုသွင်းတဲ့အခါဝင်လေးဝင်သားမယ်နှာခေါင်းပေါက်ကြည့်အောင်ဝင်ပါမယ်ကျွန်တော်ဒီလောက်ကလေးမှာကျွန်တော်တို့ကအာခေါင်းအမိုးကြီးရတယ်မှာရှိတယ်သူနဲ့ဆက်ဆက်ပြီးတော့ ဒီလိုအမှုကြီးတွေထွက်နေတယ်နော်။အနောက်ကထွက်နေတာကဓာတ်ကျော်ပါ။ဒါလေးကဓာတ်ကျော်လေး။အာရုံမှာပေါ်တဲ့ဥဏ္ဏကိုကျွန်တော်တို့ကပဒါရယုတ်တိုင်းဓာတ်ကျော်လေးတွေကဥဏ္ဏကိုသွားရတယ်လို့မှတ်ထားပြီ။အဲ့တော့ရှူသွင်းလိုက်တဲ့လေလေးဟာအခုလို့ အာနာပတာရယုံထိသွားမယ်ထိပြီးတော့လေကြောင်းထဲကိုဝင်သွားမယ်အဆုတ်ထဲကိုသွားတာလေရနော်မှတ်ထားပြီနောက်အဆုတ်ထဲကပြန်ထုတ်တယ်ပြန်ပြီးတော့နှာခေါင်းဘက်ကထွက်တယ်အဲ့ဒါကိုထွက်လေအဲကျွန်တော်တို့အခုဝင်လေထွက်လေဆိုတာရှိနေတဲ့အာနာပါနာလို့ခေါ်တယ်အတ္တာတော့ပတ္တာတော့လို့ခေါ်တာပေါ့နော်ဝင်လေထွက်လေရှိနေတယ်အဲ့ဒီနေရာလေးမှာကျွန်တော်တို့ကြည့်အောင်ကြောင်းမှသင်ဘူးတယ်လေ လေးဆိုဒီမှာအယောင်အစင်းအနံ့ရတာရှိရှိအခုလေးဝင်တဲ့ထွက်တာမရှိရရှိတာရှိရှိလေးဝင်သေးသွားမှာပေါ့ဒါမဲ့လေးဝင်ကြောင်းသိတာဆိုတော့မသိဘူးလောက်ရတော့လောက်နေရတာပါသဘောပေါက်ပြီနော်အဲ့ဒါမသိရတဲ့အကြောင်းကတော့လေးမှာအနံ့မရှိတဲ့အတွက်ကြောင့်ဟုတ်ပြီနော်အနံ့ကပါမှလာပြောပြောရဲဆိုချင်းမသိဘူးလားဟုတ်တယ်လေးမှာအနံ့မရှိလို့သိဖို့မသိဘူးဝင်ရတော့ ဝယ်နေတယ်ထွက်တာတော့ပြိုက်နေတယ်ဘဝမထွက်ရင်ဒီသွားမှာပေါ်ပြလာတာကဲအဲ့လိုလေလေးဝင်နေတော့ညာလည်းပဲမသိသေးတာအများမရှိလို့ပါတဲ့အဲ့ဒီအချိန်ခါမှာအခုမှအောက်ထပ်ညှော်လို့လိုက်ပြီဆိုကြဆိုညှော်နံ့လေးဟာလေတိုက်လိုက်တဲ့အခါကျတော့ဟာလာဒီဘက်ကလမ်းကဖြတ်လာတော့ညှော်နံ့ကြည့်မယ်ခေါမဘူးစည်းကြော်ကြော်တဲ့အကြော်ညှက်ကြည့်တော့လေကတိုက်ပြီလေကတိုက်ကြတော့အဲ့ညှော်နံ့လေးဟာမိမိရှူသွင
လေတဲ့တဲ့ပေလာကုညုံနဲ့မှာပါသွားတာပါ။ညုံပါဗျာ။ molecule တွေပဲတော့ဒါဒီအားလုံးကလေလဲ molecule တွေကိုရုပ်တွေပဲ။ကိုမျက်လုံးနဲ့မမြင်ရလို့ဒါခင်ဗျားတို့စဉ်းစားမှာရုပ်လို့မထင်လိုက်တာသဘောပေါက်ပြီနော်။သူကအဖန်တန်သိတယ်ဘာရောက်သိတယ်ဆိုတော့အလေးတိုင်းကသူ့ကိုရိုက်လို့မရအောင်သူသိတယ်ဟုတ်ပြီလားကျွန်တော်တို့ခန္ဓာကိုယ်ကြောင့်အလင်းတိုင်းရိုက်တော့အလင်းပြန်လို့မြင်တာပေါ့နော်နောက်ပိုင်းအသေးသေးပြပြပေးမယ်အဲ့ဒါကြောင့်ဒီလေလေးတိုက်လိုက်တယ်လေလေးဝင်လာတော့ဝင်လေထဲမှာဘုသူ့သေသွားလို့ကျွန်တော်ဆိုတဲ့သဘာဝယုတ်တရားလေးကြီးသေသွားတော့ဒါနပတာလည်းတော့မထင်ဘူးလားအဲ့ဒီခါကျတော့ခင်ဗျာဟာညှော်လိုက်တာဟာလေဖြစ်မသွားလားဖြစ်သွားလေဝင်တော့တော့ဒီဝန်ပန်းကိုအဲ့လိုညှော်လိုက်ပြီးဆိုတာလည်းနေနေတယ်ပဲတဲ့သူနဲ့ဆက်သွယ်ပြီးတော့နန္တရားလေးအလုံးလုံးတယ်အဲ့လိုလေးလိုက်ပဲသိစိတ်ကဝိညာဉ်လုံးလုံးပဲမှတ်တဲ့စိတ်ကပညာလုံးလုံးပဲခံစားစိတ်ကဝိညာဉ်လုံးလုံးပဲတိုက်တွန်းစိတ်ကစေတနာလုံးလုံးပဲဟုတ်ပြီလားအဲ့တော့ဌာနပတ္တရုပ်ကိုမှီပြီးဖြစ်တဲ့စိတ်ကိုဌာနဝိညာဉ်ဟောသူတွေရရခွဲလိုက်ရတယ်တကယ်တည်းကကျတော့သူထုံးတန်တိုင်းရဲ့သူခိုင်းလိုက်တဲ့အခါမှာဝိညာဉ်ကဒုက္ခလို့ခံစားလားဒုက္ခလို့ခံစားလားဒုက္ခဒုက္ခညှိုးရဲဆိုတာဒုက္ခမှာမဟုတ်ဘူးဟုတ်ပြီလားအဲ့တော့တင်ညာရောမှတ်မထားဘူးလားအကျော်ကျော်တဲ့အနံဟုတ်ပြီလားအဲ့တော့မှခန္ဓာဝိညာဉ်ကအနန္တိစိတ်လို့ဘာသာပြန်တယ်ဘယ်လိုဘာသာလဲအနန္တိစိတ်နော်အနန္တိစိတ်ကဘယ်လိုသိလိုက်တာလို့ဟောအကျော်ကျော်တဲ့ညှိုးနဲ့လို့သိလိုက်ပါလေဟုတ်ပြီလားအဲ့ဒါကိုသိတာလေငါကသိတာဟုတ်လို့အညာသိစိတ်ကသိတာဘယ်ကသိတာလို့ဒါပေမဲ့ကျွန်တော်တို့ကပြောတဲ့အခါကျတော့ဘယ်သူသိတယ်လို့ထင်တော့ငါသိတယ်ပဲတဲ့သိတဲ့အလုပ်ကိုတကယ်လုပ်တာတော့ဝိညာဉ်ပဲဒါပေမဲ့ဝိညာဉ်ကပျောက်နေတယ်ဘယ်သူကရှိရရောက်ငါကရောက်နေတော့ငါသိရင်ငါသိရပြောတော့သဘာဝသိကိုလုပ်တဲ့နန္တရားကြီးကပေါ်ဖို့မပေါ်လာတော့တော့ကျွန်တော်တို့ပြောရင်ပြောစီရခဲ့အဲ့ဒါလို့ပြောပါတဲ့ခင်ဗျာဒါကြတော့အဲ့ညိုနဲ့မရောက်လို့ဒါနာလာခန္ဓာငါးပါးလားဌာနပတာရယုတ်ကယုတ်ခန္ဓာဟောလားဌာနပတာရယုတ်ဘောပေါ့ပြီနော်နာခန္ဓာလေးခုပေါင်းလိုက်တော့ပဲတစ်ခုတော့ခန္ဓာငါးခုဒီဆိုညိုနဲ့မရတာဟောငါလို့လို့ရတာလားခန္ဓာငါးပါးလို့တာလားခန္ဓာငါးပါးပါအဲ့ဒီအသိလေးကိုပဲသိပြီးပါတဲ့ဘုရားရှင်ကဟောကိုကဘတ်စကားစီးတယ်ဟုတ်ပြီလားဘတ်စကားစီးတဲ့အခါကျတော့ကိုဘေးမှာလာထိုင်တဲ့အမျိုးသမီးလေးကအလှသွားမှုပဲ။ဟောအလှသွားမှုဆိုရေမွေးတွေဆွမလာဘူး။အဲရေမွေးတွေဆွလာတော့ကိုယ်နှကောင်းလို့ရောက်မလာဘူးလား။ရောက်ပါ။အဲရောက်လာတဲ့အခါကျတော့ရေမွေးနဲ့လေးရောက်လာပြီတဲ့။အဲ့ဒီခါကျတော့ဒုက္ခလားဒုက္ခလား။ဒုက္ခ။အဲဝိညာဉ်ခံစားပြလိုက်တယ်။အဲ့တော့ဒိညာကဟောဥပ္ပတ္တရဲ့ဒီမိကလေးမွေးလာတဲ့ရေမွေးလေးကတဲကောင်းပါလားလို့စိတ်ကမတိဘူးလားသိတာ။ပြီးလိုက်ပြီတဲ့။နော်အဲ့လိုအလုတ်လုတ်နေတာကိုလုံမှန်းမသိတော့ဘာလို့ပဲတိတိုင်းတိတိုင်းဘသူတိနေကြီးပဲထင်တော့ငါတိတယ်ပွေးတော့လည်းဘသူမွေးတယ်ပဲထင်တော့ငါမွေးမွေးတယ်လို့ငါလည်းလုပ်တာကိုသူကလုပ်တာဟုတ်ပြီလားနာရီရုပ်ကိုလည်းသူပဲတော့ပါလားဝေဒနာကြီးခံစားသည်တော့ပါပြီနော်အဲ့တော့အဲ့ဒါလေးကိုချက်ဖတ်ရအောင်ဘုရားတို့ပြင်ရမှာအများကြီးဝေဒနာချုပ်အောင်လို့ဇလုံးတွေမရှိပဲရှိတာချနေကြတာဝေဒနာကိုကြော်သွားမယ်ပထမဆုံးဝေဒနာနန္တရားလို့သိအောင်လေးနားလေကိုကြည့်ကြည့်ဝေဒနာလေးယုတ်တရားမဟုတ်ဘူးဘာလို့နန္တရားနန္တရားလေးခုထဲမှာသူကတခုပါဝင်ဖြစ်တယ်သဘောပေါက်လားအဲ့ဒါတည်းကိုသိချာသိမေးဖို့လိုတယ်အခုဝေဒနာကိုနာလို့မသိတော့ဝေဒနာကိုယုတ်လို့သူစိတ်တယ်ပါထင်နေပြီးတော့ခင်ဗျားတို့တရားထိုင်တဲ့အခါကျရင်အခုရန်ကုန်မြို့မှာပါခင်ဗျားတို့အမေရိကတော့မပါပါဘူးရန်ကုန်မြို့မှာထိုင်တဲ့ယောဂီတွေကတော်တော်စကားမျိုးလောက်ထိုင်ပြီးတော့ချင်းဖြစ်လာရင်သူတို့အရှင်းမြင့်မြင့်ပြောတတ်တယ်ဘယ်လိုပြောရသိတာဆရာတဲ့ဝေဒနာတွေတက်လိုက်တာနာနာကျင်နာကိုဝေဒနာတက်တယ်လို့တမ်းပြောနေတာသဘောပေါက်လားတော့ထိုင်မှများရင်မနာဘူးလားနာပါအဲနာမှုတွေကျင်မှုတွေဖြစ်တာလိမ့်မယ်လေအဲ့ဒါကိုသူပြောတာဘာတက်တယ်ဆိုတော့ဝေဒနာတက်တယ်ဆိုတယ်အကမနာဆရာလည်းမရွှေ့ရင်ပေးထိုင်အဲချောက်မယ်ဟမ်အဲ့တော့မှအမှားတချို့လည်းပေထိုင်လို့ရှိရင်မနာတော့ဘူးရုပ်ခန္ဓာတော့သိသိတင်တယ်ရုပ်ခန္ဓာရရှိဆိုင်ရှိတယ်တော့ပေါ့လားလင်းကျင်ခန္ဓာရင်ရှိတယ်အဲ့ဒီခါကျမနာတော့ဘူးဆိုတော့ကြည်ညာလိုက်တယ်ဝေဒနာကျော်သွားတယ်ဒီစားစားကြည့်တော့ကဲအဲ့တော့ဝေဒနာကျော်တယ်ဘူးဝေဒနာဖြစ်တော့ဘူးဆိုသာဆိုပြီးဝေဒနာချုပ်သွားပြီပေါ့ဝေဒနာချုပ်တဲ့စကားလုံးလို့ဒီရမှာမပြောဘူးလားပြောလား
အခုနာမည်လေးမျိုးရှိတယ်လေးမျိုးရှိတယ်ဝေဒနာချုပ်ပြီဆိုရင်ဝေဒနာရှိမှလားမရှိတော့လားမရှိဘူးဝေဒနာမရှိရင်သင်ညာရောမရှိဘူးစေတနာရောမရှိဘူးဝိညာဉ်ရောမရှိဘူးအဲ့ဒီသင်ပြီအင်းသမာဝရကိုသင်ဖို့လုပ်တယ်စကလုံးကိုရမ်းရမ်းပြီးတော့သုံးနေတာလေသုံးနေကြတာတွေသိစေချင်လို့အခုတခြားရှင်းပြနေရဒီကိစ္စလေသဘောပေါက်ပြီနော်လည်းလုံးလုံးဝေဒနာချော့လို့ဆိုဘယ်လိုလုပ်မှာကလူရှိမှမရှိတော့ဘူးဟုတ်ပြီလားယုတ်တန်ကရှိကိုရှိနေရမှာမသိဖြစ်အလုပ်ကိုအလုပ်လုပ်နေရမှာအဲ့ဒါကိုနားလေတယ်သူကခံစားသည်ဟုတ်လက်တရားလို့သူကမှတ်သားသည်သူကသိသည်သူကတိုက်တွန်းသည်ဗတ်ပြီလေးခုပေါင်းပြီးတော့အလုပ်လုပ်နေတာသူတို့ကဟုတ်ပြီလားအဲကောင်းပြီတဲ့အခုဆိုပြောတဲ့ခါမှာတကယ်သိတာကတော့ငါသိတာလားခန္ဓာ၅ပါးလုံးလို့သိလိုက်တာလားအဲ့ဒါကငါမျောတယ်လို့တော့ကိုယ့်ကိုပြောပါတဲ့အသိဉာဏ်ကသာဟောညွှန်းနိုင်ရတာလေခန္ဓာ၅ပါးလို့လို့ဘာလားလို့သိခြင်းသိပြီသမ္မာဒိဋ္ဌိဖြစ်ပါလေတဲ့နော်ဒါဝိပဿနာသမ္မာဒိဋ္ဌိကဲနောက်တစ်ခုတက်တော့တယ်တဲ့နော်ဒါကလွယ်သွားပြီနောက်တစ်ခုကဈိမပတာရယုတ်တော့ကိတာရန်ကုန်မှာဆရာတို့ကပါဒီပြောကြည်ရတယ်အဲ့ကောင်ဝေဒနာချုပ်တယ်ဆိုတော့ငါကြီးခေါ်ခဲ့ပါလားငါချိန်နဲ့ရိုက်ကြည့်မလို့လေအဲ့လိုဖြစ်တယ်ဘုခလာအဲ့ဈေးကွာဘလာလာယူကရှာနဲ့ဆိုင်တယ်နော်ရှာရဲ့မြင့်နေပြင်းကြီးမှာကျွန်တော်တို့ရှာရဲ့မြင့်နေပြင်းမှာ taste battle နဲ့ခေါ်တာပေါ့နော်သူတို့ခေါ်ရအဲ့ဒီအဖြူလေးတွေအဖြူလေးတွေအရသာဖမ်းတဲ့အဖြူလေးတွေရှာရဲ့မြင့်နေပြင်းမှာအပြည့်ရှိတယ်ကျွန်တော်တို့ဒီမက်ဒီကယ်ဆိုင်ရာတော့သူတို့လေ့လာထားတာတော့8000နဲ့1000ကျားမှရှိတယ် case per claim เนาะသူတို့အရေးအတွက်လည်းသူတို့ပြောပါတယ်ဈေးကပသာရယူက8000နဲ့ရှာမှအပြည့်ရှိမယ်ကတိညာမှာထပ်ပြောမှာခမင်းစားတဲ့လူငန်းကိုလည်းလည်းပြောရမှာခမင်းစားတယ်ဆိုတဲ့အခါမှာအပေါ်သွားနဲ့အောက်သွားနဲ့မဝါဘူးလားဝါလားတော့ဝါတဲ့အခါကျရင်ခမင်းစားရင်ဘဲဘဲပဲဆောင်ရှိတယ်ညာဘဲပဲဆောင်ရှိတယ်ဗျိုင်းလူတမင်းကိုမပါဘူးလေဘဲဘဲကဝါနေတယ်ဝါမယ်ညာဘဲဝါကျတယ်တစ်ဖက်ချင်းဝါတာပေါ့ဟုတ်ပြီလားနောက်တစ်ခုကဒရွေးအိတ်ကြီးရှိတယ်ဒီပဇံနှစ်ဖက်မှာ slavery grade ရှိတယ်အဲ့ဒရွေးတွေထွက်လိမ့်မယ်အဲ့ဒါဒရွေးကဓာတ်ရည်လို့ခေါ်တယ်ဒရွေးကဘာလို့ဓာတ်ရည်ရိုးရိုးရည်မဟုတ်ဘူးတော့ဒရွေးကဓာတ်ရည်ဓာတ်ရည်သူကဘယ်လိုအကျိုးပြုလဲနံပါတ်1အခုကျွန်တော်တို့စကားပြောတဲ့အခါမှာစကလုံးတွေဖြစ်အောင်ပုံဖော်နေတာရှားဖော်တာနှခမ်းနဲ့ပါတယ်သဘောပေါက်ပြီနော်အဲ့ဒါကြောင့်မို့နှခမ်းကလည်းဖွင့်ခြင်းပိတ်ခြင်းနဲ့တာဝန်ယူတယ်ရှားကလည်းပဲပေါ်ထောက်မှာအောက်ထောက်ပဲစသည်စကလုံးအလိုက်ရှားအလုံးလုံးမရတဲ့ရှားပြင်းပြင်းမြန်မြန်လုံးလို့ဖို့လိုတယ်အဲ့ဒီကနေရှားပျော့ပြောင်းလာတယ်အဲ့ဒီတဲ့ဒရွေးကပျော့အောင်တာဝန်ယူရပါတယ်ဒရွေးမထွက်လို့ဘရားကိုမရအောင်ဓမ္မတာလို့နံပါတ်1ရဲ့ရှားကိုပျော့အောင်တာဝန်ယူရတယ်ကျွန်မင်းစားလိုက်တော့အခါဒီထွက်လာတဲ့ဒရွေးကပဲထမင်းကိုမြေမြညစ်အောင်ကူညီရတယ်။နေဦးကြီးထောင်းရင်ရေးထည့်။ဒါနဲ့တဘာဝရင်အတူတူပဲနှစ်နှစ်အကျိုးပြုသွားပြီ။မြေမြညစ်အောင်။နံပါတ်3အရသာရှိအောင်လည်းသူကလုပ်ပေးရတယ်။ဟုတ်ပြီလား။အဲ့တော့ဒရွေးကရောသွားပြီးတော့ရှားပေါ်မှာပုံပဲဒီပဲလိုက်တော့မဖြတ်ဘူးလားဖြတ်တာ။ဖြတ်တော့ဒီအထူလေးတွေနဲ့ဒီ solution လို့ခေါ်တယ်။ဒီဒရွေးနဲ့ရောသွားတဲ့ဖြော်ရည်လေးတွေကတော့ထိတာ။ထိတော့မှဖတ်တတ်ဖြစ်တာလေရှာလေးမှာဖတ်တတ်ဖြစ်တော့မှအဲ့ဒီမှာနံခန္ဓာကရောက်လာတာ။ဘာရောက်လာတော့ဝိညာဉ်ရောက်လာတယ်နော်။နောက်တစ်ခါသိညာလေးရောက်လာတယ်ဒီတိုင်းခန္ဓာရဲ့ဝေဒနာလေးရောက်လာပြီ။ဥစ္စာအဲတိုက်တွန်းတဲ့စိတ်ဓာတ်လေးရောက်လာဒီဟာကိုတော့ဇေမာဝိညာဉ်လို့ခေါ်လိုက်တယ်။ဘာဝိညာဉ်လို့ခေါ်လဲ။ဇေမာ။အရသာသိစိတ်သိစိတ်တဲ့အခါကျတော့ကောင်းတယ်ဆိုတဲ့အခါကျတော့သူကဒုက္ခအနေနဲ့ဝိညာဉ်ကခံစားတယ်။အဲ့ဒါသိညာကမထားလေပေါ့ဟုတ်လားအတားဘာဟင်းရကောင်းတယ်ဘာဟင်းရမကောင်းဘူးစသည်ဖြင့်သူကမှတ်ပြီးတော့စိတ်ထဲမှာအဒီလေးထမင်းစားလို့ကောင်းလိုက်တာလို့မသိဘူးလားသိလားသူကခံစားပြရတာဟုတ်ပြီလားအဲ့တော့ပြန်ပြောမယ်ခုနကဒလွေးကြီးရှာကိုပြောအောင်လုပ်ပြီးမယ်ထမင်းအရသာရှိအောင်လည်းပဲဒလွေးကတာဝန်ယူရမယ်မြန်မြန်ညက်အောင်လည်းတာဝန်ယူလေနောက်တစ်ခုကတာဝန်ပုံမှားတွေလည်းသိစေဘာလို့လဲကျွန်တော်တို့ထမင်းရင်းစားတဲ့အခါမှာဘလောက်ကြီးကျွန်တော်တို့ကအသင်ရှင်းအောင်ပြောပါပြောပြောမသင်ရှင်းပါဘူး
မယုံရဲ့ကိုစားနေတဲ့ဒုံခေးတဲ့လုံလိုက်တဲ့ကျန်သားတွေကကိုစပွဲဝင်ကြားသွားရင်လွတ်ပြစ်တာပြန်ကောက်စားဟိတရွေးတံဘိုးပါတဲ့တည်ကြည်ဒီချက်ကိုသိကြချင်တော့ပါနော်မသိဘူးဆိုခင်ဗျားတို့ယောဂဖြစ်လို့ခဏခဏကုလို့တော့မဆုံးတော့ဟုတ်ပြီလားအဆင်ပြေလို့လုပ်ကြရတာကဲဒါကြောင့်ကိုအချက်လေးချက်တည်းတောင်းဝင်ယူထားတယ်တဲ့အဲ့ဒါကြောင့်ဒလွေးနဲ့ယောတော့မှဒါအရသာသိတယ်တဲ့ဟုတ်ပြီလားတကောင်းရင်လည်းကောင်းတယ်မကောင်းရင်လည်းမကောင်းဘူးပေါ့ဟုတ်ပြီလားအဲ့အဲ့ဒီမှာတော့စံလေးနေပါတယ်နောက်ဥပါဒနဲ့ခန္ဓာကြအသေးသေးပြောမယ်ခင်ဗျားတို့ကစံဆိုတာရှိတယ်ဓမ္မစားနေတာခေစားနေတာဆိုကြည့်တယ်တချို့ကပေါ့ပေါ့ကြိုက်တာအဲ့သူ့ရဲ့စံပေါ့လေနော်မြင်နေတာတချို့ကလေးလေးကြိုက်တယ်ဒါကိုယ့်ရဲ့ဟိုစံခေါ်တယ်အဲ့တော့ present sensation နဲ့ကိုယ့်ရဲ့စံနဲ့နှိုင်းရတယ်စိတ်ကအဲ့လိုလုပ်နေတာpresent sensation ကိုကနေပြီးတော့ပေါ့ပေါ့ကြိုက်တယ် present sensation လေးနေရင်မကောင်းဘူးအဲအဲ့လိုဆုံးဖြတ်တာဟုတ်ပြီလားကိုယ့်ရဲ့ဆံကပေါ့တယ် present sensation လည်းပေါ့တယ်ဆိုမတူဘူးလားအဲ့ဒါကိုကောင်းတယ်လို့ဆုံးဖြတ်တာဟုတ်ပါ့မလားကိုယ့်ဆံနဲ့သွားရတာပေါ့နော်အဲ့ဒါဒီကအဲ့ဒါကြိုင်ဒုက္ခနံလိုက်တာဆိုရင်ဒုက္ခအဲ့ဒီခါကျတော့ပြန်ပြေဖို့ဟုတ်ပြီလားအချိုးမုတ်ထဲစတယ်လို့ပြောတာဒါအဲ့လိုဒါဒါဇိမဝိညာဉ်လို့ခေါ်တယ်ဟုတ်ပြီလားအဲ့တော့ဒလွေးကအရသာရှိတယ်ဆိုသူလက်ဆက်ပြောပြီးလေကြောင့်ကိစ္စသမားကြီးသိပြတ်တာတက်နေတယ်ညက်ကြေလိုက်ဒလွေးကြီးပြစ်စီကုန်တယ်ဒလွေးကတော့အဲ့ဒီလူသမီးစားရဲ့ဘာမှအရသာမရှိဘူးသွားပြီးချက်ချက်ခက်ခက်ကြီးမလဲဘူးသူကရေတော့ပြီးမျိုးချနေရတယ်သဘောပေါက်ပြီနော်အဲ့ဒါမှဒလွေးရဲ့တံပိုးကိုသိတာပါသူကအေးပါတယ်ဆိုတာကြံတခုကဒါကအရသာရှိတာမဟုတ်ဘူးလေခင်ဗျားတို့ဒီစားနေတဲ့အချိန်မှာဟုတ်လားဒီနည်းနည်းလေးအချက်မြင့်အယိုးဆူးတယ်ရှားဖို့အယိုးဆူးရင်အရသာရှိတယ်ဘာဖြစ်လို့နာရီရောရှားဖို့အယိုးဆူးပြီးတော့ဘာဖြစ်တာတော့နာရီအဲ့ဒါမဟုတ်ဘူးမတိမတတ်သိတာမတိသိတာနာသိတာဆေးရသေးတာနည်းနည်းလေးအဲ့ဒါအချက်မြင့်လိုက်တော့ဒီနေရာလေးမှာအယိုးဆူးသွားတယ်ဆိုတော့ဒီနေရာလေးမှာနာသွားတယ်ဘုရားဟုတ်လားဒီနေရာလေးမှာနာလိုက်တော့မသိဘူးလားသိလားသိတယ်သိတော့စက်ဝါးသလားရက်လိုက်လားရက်ပြီးတော့ဘာလုပ်လို့ဘယ်လိုဖယ်ရမလဲဒါသဘာဝပဲဟုတ်ပြီလားမနာရင်ဖယ်ပါဘူးလားဟောအဲ့ဒါလေးသိကြလို့မေးဖို့မေးနေတာဟုတ်ပြီလားမနာရင်မဖယ်နာလို့သာတဲ့နာလာဘောမသိဘူးလားသိလားသိတယ်ဆိုတော့ဒီနေရာမှာငါရောက်သွားတာလားနန်ရောက်တာလားနန်ရောက်တာလားနန်ရောက်ပြန်ရေးမယ်ဝိညာဉ်ရောက်လာမယ်သိညာရောက်လာမယ်ဝေဒနာရောက်လာမယ်စေတနာရောက်လာမယ်နာခံ၄ပါးမလာဘူးလားလားဟုတ်လားကာယဝိညာဉ်လို့ခေါ်တယ်သူကဘာဝိညာဉ်လို့ကာယဝိညာဉ်ဒါကသိသိမဟုတ်ဘူးဟုတ်ပြီလားဒီရှာဒီခန္ဓာကိုယ်ရဲ့အစိတ်ပိုင်းဟုတ်လားအဲ့ဒါကြောင့်ကာယဝိညာဉ်တော့ပါပြီတော့ဟိုသိသိချင်းမတူတော့ဘူးအရသာဘုရောဇိမဝိညာဉ်လို့နာမည်ပေးတယ်နာလာဘူးတော့ဘာဝိညာဉ်လို့ခေါ်တော့ကာယဝိညာဉ်နာခြင်းကိုဘယ်သူကခံစားပြီးတော့ဝိညာဉ်ခံဒုက္ခလားဒုက္ခလားဒုက္ခလို့သူခံစားပြီးတော့မှစိတ်ကမသိလားသိလားနာခြင်းလို့သိဘယ်လိုသိတာလဲနာခြင်းသူကဒုက္ခလို့ခံစားလို့စိတ်ကဘယ်လိုသိတာလဲနာတယ်လို့သိတယ်ဒီကြောင့်ဒုက္ခလို့ခံစားလို့စိတ်ကအရသာရှိတယ်လို့ဒီလိုပြောတော့သူ့လို့သူလုပ်နေတာကြက်နာလိုက်တော့ဒါလေးကိုဖယ်လိုက်တော့နာကအဲ့ဒီနေရာလေးမှာထပ်ပြောမယ်ကြည့်ဟာအစင်းလေးနေနေပြည့်သွားပြီငါနာလာလားရှာနာလားရှာနာရှာနာလားဒါပထမအစင်းပဲဒါနာမည်တက်ထလာဒါရှာလေးဟုတ်ပြီလားရှာဒီငါလားယုတ်ခန္ဓာဟုတ်ပါဘူးဒီနေ့လေးအစင်းပဲပါဒီလိုဆိုရင်နာလားရှာနာလားလားယုတ်ခန္ဓာနာလားယုတ်ခန္ဓာဟုတ်ပြီနော်ဒီယုတ်ခန္ဓာနာလားကိုသိတာငါလားစိတ်လားစေဘုရားဆိုရင်နာကျင်ကိုအကြောင်းပြုပြီးဘာကွဲသွားမှာအဲ့ဒီလိုပြောတာနာမရူပပရိစ္ဆေသဉာဏ်ဆိုတာသိကိုအရေးကြီးရဲ့သဘာဝပုံမှာအာယုံရောက်မှဝိပဿနာလို့ခေါ်တာဟုတ်ပြီလားအဲ့လိုမသိရင်ငါနာလေးပဲလုံနေတာဟုတ်ပြီလားအဲ့တော့ရှားဒီငါလားယုခန္ဓာလားယုခန္ဓာငါနာလေးလားယုခန္ဓာလားယုခန္ဓာနာနေလို့သူကဘာကြောင့်ပြောတာလဲနောက်တစ်ချက်တော့မှဒီနေ့အစစ်မြစ်ပြီဟုတ်ပြီလားသူအဲခံစားတာဝိညာဉ်ပဲတခြားလည်းတော့ဒါတပိုင်းနာမည်ကရုပ်ဖက်ကတာဝင်ကနာရမယ်တခြားမှတ်တာရုပ်ဖက်ကတာဝင်ရပါလို့နာရမှာအ
အရေးကြီးတာလေးတွေကျွန်တော်ပြောတော့မှာသိအရေးကြီးတဲ့စကားလုံးပဲယုတ်ကန်နာပြီဆိုလဲအလုပ်ကိုလုပ်ကိုလုပ်ပါမယ်မနာလို့ရဘူးမရဘူးအဲ့ဒါယုတ်ကဲ့အလုပ်ပဲဟုတ်ပြီသိတဲ့အလုပ်ကလည်းနာပဲသဘောပေါက်ပြီတော့သူတို့ကခုတွဲရတယ်မတွဲလို့မရဘာကြောင့်မလို့နဲ့ဒီဟာကယုတ်နဲ့နာပဲရှိရလို့ဘုရားဟောမထားဘူးလားဘုရားဟောတာယုတ်နဲ့ပဲယုတ်နဲ့ပြတ်ပြီးငါနဲ့သူနဲ့ကျွန်တော်ကဝင်လို့ပြဿနာဗျာရှုပ်နေတာအဲ့ဒါလို့တစ်ခါရင်ကိုရှင်းရှင်းထုတ်ပြရတယ်သဘောပေါက်လားသဘာဝပြီတော့ရှာကယုတ်ခန္ဓာဖြစ်တဲ့ကျတော့အယုစုရင်လည်းနာရတယ်အဲ့ယုတ်မစုဘူးသွားနဲ့ကိုက်ပြီရောနာပါပဲဆက်သွားတာရက်ကလေးရက်ပါပဲဗနာလို့ရက်တာလားနာလို့ရက်တာလားနာပါပဲအဲ့နာရဲဆိုတာနဲ့အနာပြတ်အောင်အနာမပြတ်အောင်လားပြရတာပြရတယ်ဆက်သွားလို့ရှိရင်သူမခံနိုင်ဘူးဟုတ်ပြီလားအဲ့ဒါကြောင့်မလို့ဒီရဲ့အဓိပ္ပာယ်ကနာခြင်းနဲ့ပေါ်ပြနေတာကတဲ့ဒီယုတ်ခန္ဓာမှာအန္တရာယ်ကြံ့ရောက်နေပါပြီလို့ပြောတာ။ဟောသူအဓိပ္ပာယ်ကိုနားလည်အောင်လုပ်ထား။နားလည်ဆိုတာဘာပြောတာလို့ဒီယုတ်ခန္ဓာမှာဒီအန္တရာယ်ကြံ့ရောက်လို့ဘုရားဟုတ်လား။အေးအန္တရာယ်ကြံ့ရောက်နေလို့နာပြီလို့သူကပြောဖို့တာဝန်ရှိတယ်တဲ့။နာပြီလို့မပြောရင်ဆက်သွားရင်အယုံစုလို့မပြည့်စုလားပြည့်စုလားဒီလိုဆိုကာဝေလို့ရသေးလားမရပါဘူးဒီလိုဆိုရင်နာခြင်းသည်အပေါ်လားလိုအပ်ချက်လားလိုအပ်ချက်အဲ့ဒီလိုနားလဲအောင်အရင်ကြည့်နေတာရုပ်ခန္ဓာမှာသူကာဝေဖို့တွေနာဖို့နာရမယ်အဲ့ဒါရုပ်ရဲ့အလုံးငါအလုံးမဟုတ်ဘူးသဘောပေါက်လားသူ့ကိုနံတရားပြီးတော့မှသိတဲ့အလုံးကငါလိုလားနံလိုလားဟောနာခြင်းကိုသိတာကနံအလုံးနာပြတာကရုပ်ရဲ့အဲ့အဲ့ဒါပတ်ထားတော့နာပြတာကငါလိုမဟုတ်ရုပ်ရဲ့အလုံးနာခြင်းကိုသိတာနဲ့ငါလိုမလို့နံရဲ့အဲ့ဒါဆိုဒီနေရာမှာအလုံးလုံးကငါလားနံရဲ့ရုပ်လားနံရဲ့ရုပ်အေးအဲ့ဒါလိုပိုင်းခြားသိမှဝိပဿနာသမာဓိကြီးဖြစ်သွားတာဒီနော်ကဲဒီနေရာလေးမှာတေချာပြောပြပေးတယ်ကျွန်တော်တို့ကခင်ဗျားတို့ရှိလာတဲ့ခါကျတော့ဝေးတဲ့ခါကျတော့ကျွန်တော်တို့ကဗလိုင်းရှိတယ်ပြည့်ဝယူမလာဘူးကိုမယူလာရင်ဒီအမေရိကန်ပြည်တော်စုမှာရှိတဲ့ကလေးလေးတယောက်ကိုကျွန်တော်တို့ဂျာနယ်ထဲမှာဖော်ပြထားတယ်ရှာမာအခုရှာမာကကျွန်တော်တို့ရတာဖမ်းတဲ့ကလစီရှိတယ်ဒါအပြင်အခုအဲ့တဲ့ထွေးမနာဘူးလားနာလားအဲ့ဒါကို pain sensation လို့တဲ့ကလစီကသက်သက်ရှိတယ်အဲ့ဒီအကတာဝန်ယူရနားပြီဆိုတော့အဲ့ဒီခလေးတယောက်မှာအဲ့ဒီရှာမှာ receptor ပါမလား pain receptor လို့ခေါ်တယ်။သူ့မှာပါမလားငွေးတယ်။ပါမလားလေအတွက်ကြောင့်အဲ့ဒီခလေးဟာကျွန်တော်တို့ကရံမှန်တင်တော့အဲ့ဗလိုင်းရှိနေတယ်ဒီမှာ weight ကပေါင်နေရပဲရတယ်ဆိုတော့အကုန်တင်လာလို့မရဘူးပေါ့။ဥပမာတော့အဲ့မှာကျွန်တော်ဗလိုင်းရှိရိုက်ထားပြီးသားဂျပန်ဂျာနီကပေါ်ပြထားတဲ့အသေးသေးကျွန်တော်တို့ကဖတ်ပြတာပေါ့နော်။အခုကတော့ဗဇတ်တွေပဲပြောရမှာပေါ့။အဲ့ဒီခလေးလေးဟာရှာမှာပေးပရစင်တာပါမနာလေးတွေလေးရာသာအရွယ်မှာသူ့ရှာကိုမုံအောင်ပြီလို့ကြိုက်စားတာလေးဘုံလုံးပြတ်တယ်မနာခြင်းရဲ့အကျိုးပဲပုတ်လာမနာတော့မကောင်းလားဖြည့်တယ်ခင်ဗျားတို့ပြတာသူတို့ကဘာလို့ဒေချာနားနေမှတရားအထုတ်လို့ရလားဟုတ်ပြီလားအခုမနာဘူးဆိုတာသဘာဝတည်းကသဘာဝဆက်နေသွားလားပါပါဆက်ဒီဘာမဆက်နေတော့ဒီအဲ့ဒီကလေးတွေဟုတ်ပြီလားအေးအဲ့ဒါကြောင့်လို့သူကြာအခုခင်ဗျားတို့ရှာကြိုက်မနာဘူးလားနာဆက်ကြိုက်တာဘာကြိုက်ဘူးဟေးခေါ်ခေါ်မနာတော့ထုတ်ထုတ်ထုတ်နဲ့ပုံအောင်ပြီလို့အေးကြိုက်ပြလိုက်တာဗောအေးအဲ့ဒါကြောင့်လို့သူရှာကယောဂာတွေခေါ်တယ်ဘာပေါ့လားအဲ့ဒါကြောင့်မနာတဲ့ကြောင့်သူ့မှာကာဝေတဲ့စနစ်ပါသေးတာပြတ်သွားပြီလားပြတ်သွားပြီအဲ့ဒါယောဂာတယ်လို့ခေါ်တယ်ဟုတ်ပြီလားအဲ့ဒီကလေးလေးပဲဆက်ပြောမယ်အရေးပြားမှလည်းပါမလာဘူးအဲ့ဒါကြောင့်မလို့စနစ်ကြီးနဲ့တူတာမတူပါအမဲအဲ့တဲ့ထိုးတာအေးကျွန်တော်ကသူ့ကိုမတွေ့လို့တွေ့ရင်ဂျပန်ခေါ်ပြီးတော့တရားထိုင်ခိုင်းလို့အကက်ထိုင်သွားလို့မနာဘူးလေတရားရပြီလားတရားတော့ပြောတာပဲနာတာကျင်တာကြော်ရင်တရားရပြီဆိုအေးမနာရောရတယ်လူဟောကနာဖို့နာရပါဘူးခန္ဓာနဲ့အားတော့လူတယ်တရားမလို့ကက်ပစီတော့မတူဘူးဟုတ်ပြီလားကဲကျန်ကျန်တန်းတန်းနဲ့နေတဲ့လူကခင်ဗျားတို့လိုမဟုတ်ဘူးလေပေပြီးတော့ထိုင်နေတောင်းတောင်းမနာဘူးရုံမှစီရဲလို့တဲ့ခေါခန္ဓာလေးအောင်လာတယ်သူကမဟုတ်လားဟုတ်လားတောင်းတောင်း resistance မတူဘူးတော့ရုပ်ခန္ဓာလေးကျင်ရတယ်နောက်ပိုင်းချင်းပြပေးမယ်ကဲဒီဟာလေးကိုပါသွားပြီးပြီးရဲ့เนาะအခုကြည့်လိုက်ရဲ့ဒါကတော့ရှာမနာလေးပေးရစတာထည့်ထားပါလေเนาะအယိုးဆိုရင်လည်းနာမည်အဲ့ဒါကြတော့ကာယဝိညာဉ်လို့ခေါ်တယ်ဟုတ်ပြီလားအရသာဖန်တဲ့ပြည်ကြောင့်လည်းအရသာကိုသ
ီးနေပြီတော့ဇိမဝေငင်လို့ခေါ်တယ်။ကောင်းရင်လည်းဒုက္ခလိုဝေဒနာကပေါ်ပြမယ်မကောင်းရင်လည်းဥပမာငရဏဝန်းကြီးရဲ့ဆန္ဒဝန်းကြီးရဲ့ဆိုရင်ဒုက္ခပေါ့ဟုတ်ပြီလား။ဒါကနောက်တစ်ဆင့်ကာယဝေငင်သူနဲ့တွဲမှာအမှုသင်တော့မှာရောဒါဇိမပဒါရယူဆက်တင်တော့မယ်။ကာယပဒါရယူအဲကာယပဒါရယူပုံဆွဲနေရမလို့ဟုတ်ပြီလား။ကာယပဒါရယူပုံဆွဲနေရမလို့ခင်ဗျားတို့ကအရေးပြားမရှိဘဲရှိတာ။အဲ့ဒါပဲလေ။အဲ့ဒီအရေးပြားကိုသင်ပါပဲ။ဟုတ်ပြီလား။အဲ့ဒီကာယပဒါရယုတ်မှာထည့်ထားတဲ့နာယင်နာရီလို့ဖန်းတာကို skin sensory cell လို့လည်းခေါ်တယ်။တော့အဲ့ဒါလေးဒီပါပဲ။နော်အဲ့ဒါပါတဲ့အတွက်ကြောင့်အဲ့အဲ့ဒါကိုတော့ဗမာလူပဲကျွန်တော်တို့ဆက်ပြောမယ်။ပဒါရယုတ်ကိုခေါ်တယ်။ဘာလို့ခေါ်တာလဲ။ပဒါရယုတ်။အဲ့ဒီမှာအခုကျွန်တော်တို့ငါးမျိုးသင်တာဒီထားမိတာမသိဘူး။မျက်လုံးအသင်စက်ခုပဒါရယုတ်ထည့်ထားတယ်။နောက်တင်သောတာအနတ်တင်ခန္ဓာပဒါရအရသာတင်အရေးပြားတင်ကာယပဒါရယုတ်ကောက်ပြီးတော့ပဒါရယုတ်ဆိုတာဘာလဲဆိုတာသိဖို့ဘယ်လိုလားလို့လားယုတ်နဲ့နံနဲ့တွဲတယ်လို့ခင်ဗျားပြောလားပြောလားနံတရားစီရှုပ်တိုင်းမှာတွဲလို့မရဘူးပဒါရယုတ်မှာပဲတွဲနိုင်တယ်ပုံသေးမှတ်ထားပါနံတရားဘယ်ယုတ်မှာပဲတွဲပါ့မလဲပဒါရယုတ်မှာပဲတွဲတခြားယုတ်မှာတွဲလို့မရဘူးတော့အဲ့ဒါကကာပဇယုတ်လို့ခေါ်တယ်အဲ့ဒါလေးမှတ်ထားပြီးအထူးရမလို့အရင်ငါမှုသမဗဒါရယုတ်ပါတဲ့ခုအရေးပြားအလုံးပါဗဒါရယုတ်ထည့်ထားတယ်သို့တော့မလို့အဲ့လိုကံကမထည့်တဲ့နေရာနှစ်နေရာရှိတယ်လက်သေးခြေသေးမှမထည့်ဘူးစပယ်မှာစပယ်မှာဗဒါရယုတ်မရှိဘူးလက်သေးခြေသေးမှာဗဒါရယုတ်မရှိဘူးဒါဆိုဗဒါရယုတ်မရှိဘူးဆိုရင်လက်သေးခြေသေးမှာနံနေရာမဖြစ်ပါဒီကျမလားနော်စပယ်မှာလည်းနံနေရာမဖြစ်ဘူးအဲ့ဒါမှတ်ထားတယ်ဒါဆိုအရေးပြားမှာဗဒါရယုတ်ရှိရင်အရေးပြားမှမှာဘာဖြစ်တယ်လို့နန္တရာယက်တီနိုင်တယ်เนาะအဲ့ဒါဘုံဒီမှတ်တာကိုဖွဲပြောလိုက်ပြီကဲကောင်းပြီတဲ့အခုခင်ဗျားတို့နေမကောင်းဘူးဆိုရင်ဆရာဝန်ကြီးမတော်တာသွားလာဘာညာဘက်ပြင်မကိုဆေးထိုးလိုက်တော့ဆေးထိုးအကြီးကအရေးပြားကိုထောက်လိုက်ကောင်းသွားတယ်လားပျက်စီးသွားလားဆေးထိုးတော့ကောင်းလာတယ်ဗျာတော့ရောရောနဲ့နာတာအရေးပြားကိုထောက်တာပဲမနာဘဲနေမလားမနာဘူးလားနာအဲ့တော့ဒီနေရာထိုးတဲ့နေရာမှာနာတယ်ဆိုတဲ့ပိမပေါ်လာဘူးလားအဲ့ဒါကယုတ်ကလုတာယုတ်ကသူ့ကိုဖြစ်ချိလိုက်တော့နာရမှာကယုတ်ရဲ့အလုံးအဲ့ဒီတော့မှသိတဲ့အလုံးကနာရဲ့အလုံးကဘယ်ကိုပြေးသွားလို့နာတော့နေရာကိုပြေးသွားလို့ခန္ဓာ၅ပါးကိုဒီမှာပဲကောက်အောင်လေဘောပေါက်လားမသိဘူးလက္ခဏာ၄ပါးဝိညာဉ်တင်ညာဝေဒနာစေတနာအထုခန္ဓာလားယုတ်ခန္ဓာခန္ဓာဘယ်နှပါးတို့အဲ့လိုပြောတာတကူလုံးကိုကောက်အောင်ပါဘောဟုသဘောပေါက်ပြီနော်အဲ့ဒါအဲ့ဒါကြောင့်မလို့ဒီမှာရောက်သွားလို့ရှိရင်ဒီကာယမှာချင်းဝေဒနာကအထွေမနာဘူးလားနာတာပေါ့ဟုတ်ပြီလားတင်ညာကအတိနေတယ်လေဒီဆရာဝန်ကောအကြီးနဲ့ထည့်ထိုက်တာမသိဘူးလားတင်ညာအေးအဲ့ဒါပြောနေတာဟုတ်ပြီလားကဲနောက်နေ့ကျတော့မပြောင်းသေးဘူးဆိုတော့ဆရာဝန်ညာဘက်မထူတော့ဘယ်ပဲထူတယ်လို့ညာဘက်နာတာမနာဘူးမရတာထိုးတဲ့နေရာပဲညာမှာပေါ့ဒီလိုဆိုရင်ထိုးတဲ့နေရာကအထိုးခံရတာကယုတ်ခံတာနာမထိုးတာလားယုတ်ထိုးတာလားယုတ်ထိုးတာနာရာရောယုတ်သူသိတာကနာသဘောပေါက်ပြီနော်အဲ့တော့ထိုးခံတဲ့နေရာမှာခန္ဓာဘယ်နှပါးလို့လို့ခန္ဓာ၅ပါးလို့လို့တယ်ဒီလိုဆိုရင်အခုခင်ဗျားတို့ထိုင်နေတယ်ကြောကုန်နေမရဘူးလားရတာရတာရတာကိုမသိဘူးလားသိတာသိတယ်ဟုတ်ပြီနော်သိတယ်ဆိုတော့ရတဲ့နေရာလေးကိုမသိဘူးလားသိတာသိတယ်အေးအဲ့ဒီရတဲ့နေရာလေးမှာငါရောက်သွားတာလားနာရောက်သွားတာနာရောက်သွားတာအဲ့လိုနားနေမှသဘောပေါက်လားမသိဘူးအဲ့ဒါကြောင့်မလို့ရတဲ့နေရာမှာဘယ်သူလုပ်လို့ခန္ဓာမှန်ပါလို့အဲ့အဲ့လိုသိဖို့ပြောနေတာအခုပြောပြောနေတာဟုတ်ပြီလားအဲ့တော့ငါရတာလားယုံရတာလားယုံရတာအေးရှင်းအောင်လုပ်တာဘယ်သူရနေတာလို့အဲ့ယုံရတာအဲ့တော့ဘယ်သူရတယ်လို့ထင်တယ်ငါရတယ်ထင်ငါနဲ့ဆိုင်တာဆိုင်လို့ယုတ်ခန္ဓာဟုတ်ပြီလားအေးအဲ့လိုလေးနှလုံးသွင်းတာပဲတဲ့ကောင်းပြီတဲ့ခင်ဗျားတို့ကဒီနေ့ခရဲကျင်သီးသုံးနေစားမယ်ဆိုရင်ခရဲကျင်သီးကိုနားနဲ့မသိဘူးလားသိလားခရဲပြောပါတော့ဘာကောလဲခင်ဗျားကြီးကဘာခေါ်လဲဟိုပါလေအညီကြီးလေးอ่ะဘာခေါ်ခင်ဗျားကြီးကြီးပဲတော့ပါလားခင်ဗျားကြီးကြီးပဲကောင်းပြီခင်ဗျားကြီးကြီးတို့ကလည်းအမေရိကန်ရောက်မှဘယ်လိုမေးဖို့လဲခင်ဗျားကြီးကြီးပဲဟုတ်တာပဲအဲ့ဘွားတော့အဲ့ဒီလိုကတို့ပဲတို့လားအဲ့ဒီခင်ဗျားကြီးကြီးလို့စားမယ်ဆိုရင်ခင်ဗျားကြီးကြီးကိုဥပမာဘေဘက်ကခိုင်ပြီးတော့ညာဘက်ကဓာတ်တယ်မသိရဘူးလားခင်ဗျားတို့ပဲလားအဲ့တော့ဒီနေ့ချော်ပြီးတော့ညာဘက်လက်ချိုးလေးကိုဓာတ်ကြည့်မရှောင်လားရှာသူ့ထွက်မယ်
မနာဘူးလားနာပါဟောနားလဲနားလဲလို့ပြောတယ်ကိုရမသိလို့လားသိလို့လားသိလို့ဟာအဲ့လိုပဲသိတယ်ဆိုတဲ့ဒီညမှာဘယ်သူရောက်လာလဲရောက်လာရင်ဘာမှဝိညာဉ်တင်ညာဝိညာဉ်ဘယ်ရောက်တော့ဓာတိရဲ့နေရာကိုရောက်သွားပြီအဲ့ဒါကြောင့်ပြောတာနန္ဒေယုတ်ဟုတ်လားအဲ့ဒီလိုမှသိပြီးတော့မများဘူးဆိုရင်ရေလေးစေးဆိုင်ကြီးပိတ်လိုက်ရင်မများဘူးလားရတာအဲ့လိုလည်းနဲ့ကြည့်လိုက်တော့လက်သေးကရှည်နေတယ်ဟောမထူးပါဘူးဆိုအိတ်ဓာတ်နဲ့လက်သေးကိုပြိလိုက်တာဟာဘာမလာဟေးဘာသာရရုပ်မရှိတော့နန္ဒေယယက်တိတို့မရအဲ့ဒါရောက်လို့ဝေဒနာသွားလို့ရတယ်ကခံစားတဲ့ဝေဒနာတော့ဝေဒနာရောတင်ညာရောဝေညာရောလက်သေးကိုသွားတာမသွားဘာသွားတော့ဒါလားမသွားဘူးဆိုရင်ရုပ်သက်သက်ပဲရှိနေနန္ဒေယမရှိတာပတာရယုတ်မရှိလို့ဒါကြောင့်မလို့သူကလက်သေးချင်တဲ့ကကာဝယ်ရေးအတွက်ထည့်ထားတာလက်သေးချင်လေးကိုကာဝယ်ဖို့သေးတဲ့ပစ္စည်းလေးကိုလက်သေးလေးနဲ့မကော်ပါဘဲသွားတာသူကအဲ့ဒီအတွက်ကာဝယ်ဖို့ထည့်ထားတဲ့လူတော့သူကပတာရယုတ်ထည့်ပြီးတော့ကကမပေးတယ်လို့ဇပေးမှလည်းထည့်ပေးလိုက်ဟုတ်ပြီလားကာဝယ်ရေးဘာကာဝယ်မှလည်းအမြဲလို့ကျွန်တော်တို့ကသိနေပြီးရေလုံးကနေပြီးတော့သတိဖို့တဲ့ဓာတ်ကျော်ဥဒ္ဓမသွားဘူးလားအဲနှခေါင်းဥဒ္ဓမှာနားဥဒ္ဓမှာရှာအခုအရေးပြားအားလုံးဥဒ္ဓမှာသွားမှာအိမ်ဓာတ်ရောတွေအားလုံးကသဘောပေါက်လားဥဒ္ဓကွန်ပျူတာလေးနဲ့ထိညွှန်ထားတဲ့အတွက်ဥဒ္ဓောက်တီဒီကိုလုံးနဲ့အရေးမကြည့်လိုက်ကြည့်လားအရေးကြီးတဲ့တောင်အယိုးနဲ့လည်းကာဝယ်ထားတယ်သူ့ဘေးကခုန်လိုက်မလိုက်မထိအောင်တော့အရေးလေးနဲ့ကာဝယ်ထားရတယ်အဲ့လိုကာဝယ်တဲ့အပြင်ဇပေနဲ့ထပ်ပြီးကာဝယ်တာအဲ့ဒါကြောင့်ဇပေကကာဝယ်ရေးအတွက်တာဝန်ရှိတဲ့တောင်သူ့ပတာလေးကိုထည့်ကိုမပေးတာလေဝိတုပစ္စည်းတခုကြလို့ချင်းဒတော်ကြီးဆိုရင်မထားဘူးလားတခါတားပြီးတော့သူရှိရဆိုရင် तू ကအင်ပက်လုပ်နေ तू ဇမင်ကြီးနေကြီးနေရိုက်ချက်မပြောဘူးလားပြောလားအေးပြောတယ်ပြောတယ် तू မှပတာလေးကိုထည့်မထားဘူးထည့်ထားရင်ရိုက်ရတယ်မနာဘူးလားနာအေးအဲ့ဒါကြောင့်ဇမင်ကတကယ်တော့ကာဝယ်ဖို့အတွက်ဥက္ကောက်ကိုကာဝယ်ဖို့အတွက်လှုပ်ထားတယ် तू မှပတာလေးကိုသဘာဝထည့်ကိုမပေးဘူးဟုတ်ပြီလားအဲ့တော့ခင်ဗျားတို့ကဇမင်ကိုကတ်ကြည့်တဲ့ညတော့နားလားမနာဘူးလေအေးပတာလေးကိုမထည့်မှတော့နန္ဒရာမြတ်ဘုရားအဲ့ဒါခင်ဗျားကျေးဇူးတင်ဟောလို့အလှပြေးပြရအောင်ကောင်းကြောင်းကောင်းဖြောင်းနေကြအဲ့ပဒါနဲ့ထည့်ပြလိုက်အလှပြေးလို့ရပါမလားမရဘူးဒါအခုသဘာဝကိုသိဖို့ပြောနေတာဟုတ်ပြီလားအဲ့တော့တကူလုံးမှာမထည့်တဲ့ဉာဏ်တရားရှိတယ်လက်သေးချေတဲ့ဇမိန်တို့မှာပဒါနယုထည့်မထားဘူးเนาะဒီပဒါနယုကအပြင်းမာနေထည့်ထားတယ်လို့ပဲအတွင်းမှာလည်းထည့်ထားတယ်เนาะအတွင်းပဒါနယုထည့်တဲ့အခါဘုရောအိဋ္ဆာအကြောင်းမှသိချသေးတယ်အနိစ္စရှုတဲ့အခါမှာအဲ့ပဒါရယုတ်ကြီးရဲ့အလုံးလုံးပေါ်လို့သင်မအနိစ္စရဲ့သဘာဝကိုသိမှာဒါကနောက်ပိုင်းအခုအပြင်ဟာဝဲတယ်လေအခုငါးမျိုးပြီးသွားပြီဘယ်နှမျိုးတော့အဲငါးမျိုးပြီးသွားပြီကြည့်ခဏခုကလေးလေးကြောင့်ဆက်ပြောမယ်နည်းနည်းလေးမှတ်တာခုကလေးလေးကရှာမှလည်းပဲပေးရစပ်တာပါမလားဘူးအရေးများမှလည်းပါမလားတော့အဲ့ဒီကလေးလေးကဘယ်ဟာလို့လဲရူလာစကိတ်ကြီးလားခြေတော့ကျိုးပြီးတော့အယိုးငေါ့ထွက်သွားတာတွေးလေထွက်လာတယ်လုံးဝမနာဘူးဒါပေမဲ့တချင်လောက်ကြတော့ तू ကသိတဲ့ဒီကြောင့်အေတောင်ပြည့်ဖြစ်တယ်ဆိုတော့ကဲအေတောင်ပြည့်တော့ तू ဇနီးနဲ့ तू ပေါင်းတော်လေးနဲ့ဥမာခြေချောင်းလေးကတောက်သွားတာ तू အမျိုးသမီးကဓမ္မတွားရိုက်ပါဆိုအတင်းသွားရိုက်တော့ကျိုးနေမှသိတယ်ဟုတ်ပြီနော် pain receptor မရှိဘူး तू ကနာရကျင်တာမဖမ်းထားဘူးလေအဲဖမ်းထားတဲ့လေကြောင့် तू ခန္ဓာကဥမာကာဝယ်နိုင်သေးလားအခုဆေးပညာအမှတ်တမ်းရတဲ့ကျွန်တော်တို့သိကြတော့လူတန်တန်းကတယောက်လောက်ကကာယပတ္တရာယူပါမလားဦးဝေးအဲ့ဒီခလေးကြီးကသဆုံးရှိဘောပါပါဂျန်ရာနေပဲရတယ်ဘာလို့ဆိုတော့အခုတော့နိုင်ရန်နေပါတယ် तू ကမနာဘူးလေတိုက်ခလိုက်တာဆိုတော့ပောက်သွားတာခါသွေးထွက်တာကုဒါပဲဟုတ်ပြီလား तू မြဲတိုင်နေတဲ့မီးကိုလေ तू ကမသိတော့သွားတိုင်နေလေမပူဘူးလောင်နာပဲရှိတယ်ဆေးပူရမယ်ဘောပါမင်းလားအဲ့ဒါကြောင့်အဲ့ဒီခလေးလေးကသဆုံးမရှိဘူးအဲ့ဒါလူကောင်းလားယောဂါလားယောဂပါဘုရားယောဂတဲ့အဲ့ဒီခလေးလေးတွေကကြားရှိထိုင်ရမနာဘူးအတရားထိုင်ခဲ့မယ်လေဘုရားလို့ရှင်အဲ့ဒါကြောင့်ပြောတာအခုလို့ဘုရားလို့တရားထိုင်ရင်နာရကျင်တာမပေါလားပေါ့လားပေါ့ပါအဲ့ဒါသဘာဝလို့သိကြရင်အခုရှင်းပြနေတာပရမလူဝတ်ချက်ကဘောပေါ့လားအဲ့ဒါသဘာဝကိုစန့်ကျင်လို့ဘာတစ်ခုမှမရဘူးဟုတ်ပြီလားအဲ့ဒါနာရပြောင်းနေလို့လို့မရဘူးတော့နောက်ပိုင်းအသေးစိတ်ပြောသွားလိမ့်မယ်တော့အခုသူ့အပိုင်းနဲ့သူအနေကြီးနှိုင်းချပြီးရှင်းပြတော့လားကဲခုငါးခုကိုပေါင်းပြီးတော့အခုရှင်းတော့မယ်အခုကျွန်တော်သင်တဲ့ဟာငါးခုပြီးသွားပြီเนาะကဲခုသင်တဲ့ခါမှာကြည့်ဦးနန်းเจ้าကိုနည်းနည်းလေးအကျဉ်းချတော့မယ်တဲ့ငင်းကိစ္စကိုလွတ်တာကစက္ခုပတာရယုတ်က
ရားကိစ္စကိုလုပ်တာသောတာပတာရယအနံကိစ္စကိုလုပ်တာဒါနပတာရယအရသာကိစ္စကိုလုပ်တာစေဝါပတာရယအထီတို့လုပ်တာခါယပတာရယဒီငါမရှိလားရှိလားသူနဲ့တွဲလို့နေတာနံခန္ဓာကိုရေတော့မယ်ဝိညာဉ်ပါမယ်သိညာပါမယ်ဝေဒနာပါမယ်စေတနာပါမယ်တော့အဲ့နံလေးမှုပါပြီအဲ့ဒါလေးမှတ်ထားပါနံခန္ဓာ၄ခုစီပြန်ပြီးတော့ဒီခုဖြစ်ပါရဲ့ခွဲဖြစ်မှာလားပေါင်းဖြစ်မှာလားအဲဒါပုံစံမှတ်ထားပြီးတော့တခုနဲ့တွဲဖြစ်လို့မရဘူးတဲ့ကဲခုကျွန်တော်တို့ပြောပြခုကျွန်တော်နေရေးတာလည်းမပြေရမ်းနေလားဒီလိုဆက်လိုက်တော့ပါဝင်တယ်ဆက်လိုက်ဆက်ပြီးပြန်ကျွန်တော်ပြောတဲ့အတန်ကိုကြားရဲ့ဟုတ်ပါဘူးဟုတ်ပြီတော့အခုညှော်နဲ့နေရရင်ဟုတ်ပါဘူးဟုတ်ပြီတော့ဘုရားမဝင်ငန်းလေးစားရရင်ဈေးပါဝင်ရင်ဟုတ်ပြီလားနာရာကျေခန္ဓာဟုတ်ပြီเนาะဒီနံခန္ဓာကဒီနေရာငါးနေရာမှာပြောင်းပြောင်းပြီးတော့လှုပ်လှုပ်တယ်ဘလို့ဘလားလို့လားကဲအဲ့လိုလှုပ်လှုပ်ခုကျွန်တော်တို့နဲ့ခင်ဗျားတို့အများဆုံးဆက်တွေ့နေတာကစက်ခွေရင်နဲ့သောတာဝေရင်ဘလို့ဘလားဟုတ်လားအဲ့ဒီအချိန်မှာပဲကဲခင်ဗျားတို့ကဟိုတွေးကြည့်ပြီးတော့ဘလို့ဘလားလို့လားအဲလှုပ်တယ်အဲ့ဒါကတော့မနောဝေရင်လို့ခေါ်တယ်ဘလို့ဘလားလို့ဟိုတွေးကြည့်ပြီးဟုတ်ပြီလားဒါဖြင့်ကျန်တို့ဒီလိုလာကပြီးမှဟုတ်ပြီလားခေါင်းဆွဲလေးတွေကောင်းကောင်းစားကြတော့ဘိုက်ကမတင်းလာပြည်လားမငိုက်ဘူးလားငိုက်လားအဲငိုက်တဲ့အခါကိုဘဝင်ဝင်ရင်လို့ပေါ့ဘလို့ပေါ့လားအခုလို့နိုးနေတဲ့အချိန်မှာလည်းမရဘူးမြင်တဲ့အခါလည်းမြင်မယ်ကြားတဲ့အခါလည်းကြားမယ်တရားတာစားရင်လည်းတရားတာရှိမယ်အဲ့ကြားတဲ့မှာတွေးတယ်တွေးမယ်အဲအခုလို့ထိုင်နေရင်မဒီတယ်မမိတ်ဘူးလားမလားနိုင်ပဲအဲ့ဒါကြောင့်မို့နံတရားစီပြောင်းနေပြီးတော့အလုံးလုံးမလုပ်ပြန်တော့ပြောင်းနေရပြောင်းပြီးတော့အဲအလုံးလုံးနေရလို့မှတ်ထားပြီးတဲ့အဲ့ဒီနေရမှာဘုရားသူပြောရတယ်အခုနေတဲ့ကိစ္စကိုအရင်ပြောပြတယ်နေနေစုရပါလို့တဲ့ဟုတ်ပြီစက္ခုဝိညာဉ်ဖြစ်တယ်ကြားရတယ်သောတာဝိညာဉ်ဖြစ်တယ်စက္ခုဝိညာဉ်ကသောတာဝိညာဉ်စက္ခုပတာရယုတ်မှာရက်တည်ပြီးဆိုရင်ကျန်တဲ့နေရာတွေမှာနံခန္ဓာအလုံးမလုပ်ဘူးလေကျွန်တော်ပြောတဲ့အတန်ကိုကြားပြီဆိုရင်သူကသောတာဝိညာဉ်ခေါ်တဲ့သောတာပတ္တာရုပ်ပါပဲအလုံးလုံးပဲကျန်တဲ့နေရာတွေမှာအလုံးမလုပ်ဘူးဟုတ်ပြီလားရားတယ်ဆိုရင်ကာယဝိညာဉ်ဒီမှာပဲအလုံးလုံးပဲကျန်တဲ့နေရာမှာအလုံးမလုပ်ဘူးလေသူဆိုလိုချင်တဲ့အဓိပ္ပာယ်ကတဲ့မြင်နေမြင်နေကြားတယ်ကြားတယ်ဆိုတဲ့ဗျိုင်းလူသွားပြီးတော့သူအလုံးမလုပ်ဘူးလေတနေရာပြီးမှတနေရာပဲအလုံးလုံးတဲ့ဘုရားရှင်ကသူရှင်းပြတယ်နိုင်ရဲ့တဘာဝအခုစိတ်အကြောင်းကိုရှင်းနေပြီเนาะအဲ့ဒါလေးအစ်စ်တတော့ဒါပေမဲ့ကျွန်တော်တို့ညာဘက်ကြရင် TV မကြည့်ဘူးလားကြည့်လားကြည့်ပါ TV ကြည့်တော့မမြင်ဘူးလားမြင်လားဘာဝင်ရတော့စက္ကူအတန်အောင်ကြောက်လိုက်ကြားဟုတ်ကဲ့ဘာဝင်ရတော့ဘုရားဝင်ကျွန်တော်တို့လက်တွေ့ကြတော့တစ်ခုမှတစ်ခုကဗျာယူလို့ဖြစ်တယ်ဗျာယူဟုတ်လားစက္ကူဝင်ရတဲ့သောတာဝင်ရတဲ့ဗျာယူကြည့်ရတော့ကောင်းနေတဲ့အခါကျတော့ဟုတ်လားမထကြတော့ဘူးဆိုကြသူအဲကိုသမီးကိုခဏသမီးရေပေါ်ပြီးတစ်ခွက်ဖြော်ခဲ့မခံနဲ့ခိုက်တာဟုတ်ကဲ့လာပြီးတော့မကင်မလက်ကင်တာဘာဝင်နေတော့စက္ကူဝင်နေတော့ဘယ်လိုဘူးလားလို့ဟိုကတီမန်မြေလုံးကမခွာဘူးလေစကားကောင်းနေတာဟုတ်ဘူးလားစက္ကူဝင်ရင်သောတာဝင်ရင်ကာယဝင်ရင်အနံ့လေးကနှာခေါင်းထဲဝင်လာတော့ဝေးကော်ဖီကမတော့ဘူးတောက်လိုက်တော့ဝေးပါဝင်ပြန်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ကတော့လက်တွေ့ကြည့်ရင်တခုပြီးမှတခုလိုခံစားသိနေရသလားဗျိုင်းလူလို့ချင်းနေရတာဗျိုင်းလူလို့ကျွန်တော်တို့အများကဲဘယ်သူမှန်လဲအများနဲ့တရားမယ်ဒီကိုပလီစီဆိုတာအများနဲ့တရားကျွန်တော်တို့အများဘယ်လိုထင်တော့ဗျိုင်းလူလို့ပဲထင်နေဘုရားတော့တခုပြီးမှတခုလိုပြောတော့အများကတော့ဗျိုင်းလူထင်တာပေါ့လေဒီနေရာမှာတော့ဘုရားပဲနိုင်ပြီလေကဒါပေမဲ့ဘုရားမင်းဒီလိုအနိုင်ပေးလို့မရဘူးလေ။ဟာ။တအနိုင်ပေးရဆိုတာမင်းယုံနာမင်းတဲ့ပုပ်လား။ယုံကမှလည်းလက်တွေ့သိရမှာ။လက်တွေ့သိရ။ကဲလက်တွေ့လေ့လာရအောင်။တော့ဘာကြောင့်လဲသိရအောင်။ကဲဘုရားဆက်ပြောပြီးနောက်တစ်စက်ပြောပြီးတဲ့။ဟုတ်လား။ဝိညာဉ်ဆိုတာနန္တရားလေးပဲနော်။သင်ညာဝိညာဉ်ကသူနဲ့ပြီးဖြစ်တာ။ဟောဒီနန္တရားမှာယုတ်တရားမှာဒီဘက်ကယုတ်ခံတာလေပေါ့။ဒါကနန္လို့ခေါ်တယ်။နန္တရားမှာလည်းတက်တန်းရှိတယ်ပါရှိတော့တက်တာ။ဩစကလုံးလေးအစ်စ်ထူလာပြီ။ဘာလဲတော့တက်တာ။နောက်တစ်ခုဆက်ရေးမယ်။အသက်မရှိဘူး။ဩဖခင်ပြောတာကိုပြောပြီးတော့အသက်နို့။ဖခင်ပြောတာအသက်မရှိဘူးပြောတာ။ရှိတာအသက်တန်းလို့ပြောတာ
နန္တရားမှာလည်းတဏ္ဍရှိတယ်။ယုတ်တရားမှာလည်းတဏ္ဍရှိတယ်။နန္တရားကိုတဏ္ဍတွေဝိညာဉ်မှာကောက်အောင်။ဝိညာဉ်ကိုပြီးပြီးတော့သူကအလုပ်လုပ်လို့ဟုတ်ပြီလား။အဲ့တော့နန္တတန်းကိုဘုရားပြောတဲ့အတိုင်းပြောတယ်။နန္တတန်းအတူဆုံးလေးဟာတဲ့ဖြစ်တည်ပြည့်လို့ခေါ်ဘယ်လိုခေါ်တာလို့ဖြစ်သင်မှုတယ်နော်။ဒီတယ်ပြည့်တယ်ဒီခဏငယ်သုံးချက်ကိုနာယတဏ္ဍလို့ခေါ်တယ်ဘုသူတဏ္ဍလို့နာယတဏ္ဍเนาะတဏ္ဍခေါ်တယ်အဲကျွန်ဒီမှာလည်းရှိမှာပါเนาะကျွန်တော်တို့ရန်ကုန်မှာဆိုမုတ်ဝင်လေထုတ်လုပ်တဲ့နေ့ expire date ရှိလားရှိလားအဲ့ဒါအဲ့ဒီမုတ်ဝင်တဏ္ဍပဲအသက်နဲ့ဘာမှမဆိုင်ဘူးเนาะတကယ်ကဘုရားတဏ္ဍရှိတယ်ဒါဖြစ်ပြီးပြည့်ကောင်းပြီအခုကျွန်တော်တို့ဉာဏ်စိတ်ကိုလေ့လာမယ်ဘာလို့လေ့လာမလို့ဉာဏ်စိတ်ဉာဏ်စကုဝိညာဉ်မပြောလားပြောလားစကုဝိညာဉ်ပြောလဲပြောဟောဝိညာဉ်ဥဆောင်တဲ့နံတရားကြီးဘေပတာရယုတ်ကမှရောက်လာစကုပတာရယုတ်ဒီဟာပတာရယုတ်ကြီးလိုက်တယ်စကုပတာရယုတ်ကဝိညာဉ်ကြီးရောက်လာတာကိုဖြစ်တယ်လို့ခေါ်တယ်ဘာလို့ခေါ်တာလဲအဲဖြစ်ပြီးပြီးရင်မပြည့်ရသေးဘူးခဏလေးအလုံးလုံးလို့တည်ရဲ့ပြီးရင်တော့ပြည့်တယ်အဲ့ဒါဟာတဲ့ဒီဝိညာဉ်ရဲ့တဲ့တန်းလေးပါပဲဘုသူ့ရဲ့တန်းတော့ဝိညာဉ်ရဲ့အတူဆုံးတက်တာအဲအဲ့ဒီမှာပြန်ပြောအသေးလေးရှင်းတော့မယ်နော်စက္ခုပတာရယုတ်ကမှာရောက်လာဘူးလားရောက်လာတာကိုဖြစ်တယ်ဖြစ်ပြီးမပြန်ဘူးတည်တဲ့ဆိုတဲ့အတိုင်းတာလေးမရှိဘူးလားရှိတာမိုးပင်လေးပဲလိုလိုလေးပဲအဲ့ဒီအချိန်ကတဲ့ဒီဝိညာဉ်လေးအလုပ်လုပ်လိုက်ရတာဒါအလုပ်လုပ်တာလေတဲ့မိယာယုတ်ကခိုင်းတဲ့အလုပ်ကိုသူလုပ်ပါတယ်မြန်ယုတ်ကဘေပတာရယုတ်မှာပြီးတော့စကုပတာရယုတ်ကမြင်ကိစ္စကိုပဲခိုင်းတယ်ဘယ်ကိစ္စကိုခိုင်းလဲမြင်ကိစ္စဈာကိစ္စကိုခိုင်းပါလားမြင်ကိစ္စကိုခိုင်းပါလားမြင်ကိစ္စအဲ့ဒါကြောင့်ဝိညာဉ်လေးကရောက်လာပြီးဆိုရင်တည်တဲ့အခိုက်မှာမြင်ကိစ္စကိုလုပ်ရတယ်ဘာကိစ္စကိုလုပ်တာလဲမြင်ကိစ္စကိုလုပ်ပြီးရင်သုတ္တပဲပြီးသွားပြီလားသုတ္တပြီးရင်နေဝေးဘာလို့လဲတဲ့လို့ပြောတာဘယ်လိုအစိုးရဝိညာဉ်မှာလဲပဲခါလာအငိမ့်သားမယူမင်းတော့မကြည့်ဘူးလားအကြီးလားပြီလေဒါပေလူလောကအငိမ့်သားကအိတ်ဆင်းချင်းပြင်ရတယ်ဒါမရဘူးဟုတ်ပြီလားအဲ့ဒါကြောင့်မလို့အတူဆုံးသက်တမ်းတော့ဆိုဖြည်းဖြည်းဖြည်းအဖျားသူလက်ပြရဲ့အတူဆုံးသက်တမ်းတဲ့အဲ့ဒါလေးကိုတဲ့ပြောတဲ့အခါမှာကျွန်တော်တို့ကမော်တော်ကားရစင်းမြန်နေလို့ပြောရင်ဘယ်လိုပြောလဲတဏှာကြီးမိုင်ဗလာမပြောလားပြောလား unit နဲ့ပြောရတယ်ဟုတ်ပြီလားဒါခင်ဗျားတို့ဒီခင်မိတာတော့ unit နဲ့ပြောရတာပုံပြလားဟုတ်လားခင်ဗျားကြီးနှစ်ပေါင်းတစ်ချောင်းချာ unit နဲ့ပြောခဲ့တာဒါပေမဲ့အဲ့ဒီတော့ second နိုင်မရှိဘူးဒါပေမဲ့ unit ကိုရအောင်ခင်ဗျားတီထွက်တယ်ဟုတ်ပြီလားလက်ချောင်းတစ်ချက်တွေ့ရတယ်ကဲအဲ့ဒါအတူဆုံးချိန်မဟုတ်လို့ပါအဲ့ဒါကိုကြီးတဲ့တူအောင်ပိုင်းလို့ရတာအေးခင်ဗျားအဲ့တော့ဖြောင်းဆိုတဲ့အချိန်မှာနေတရားလေးကဖြစ်တည်ပြက်အချိန်နောက်တစ်ထပ်ပြီးတော့ဖြစ်ပြီးပြက်နှစ်ချိန်သုံးချိန်လေးချိန်တစ်ချိန်တစ်သိန်းလုပ်ရရတာဟောဖြောက်ဆိုတဲ့အချိန်မှာနန်ကဘယ်လောက်လုပ်ရတော့တစ်ချိန်တစ်သိန်းအဲနန်တစ်သန်းရေးတော့မယ်ကတိတစ်သိန်းလုပ်တာဘယ်လောက်လုပ်ရတာတော့တစ်ချိန်တစ်သိန်းတစ်သိန်းဖြစ်ပြီးပြက်သွားတယ်ဆိုရင်အရင်တွက်တာနေနေနေတာအများကြီးလားအများကြီးဟာအများကြီးအများကြီးနှုတ်ကလက်ဖြောက်ဖြစ်တဲ့အချိန်မှာနော်အေးအဲ့ဒီလိုနန်တရားပြက်နေတယ်လို့ပဲနန်တရားဟောရုပ်ကိုပြီးပြီးအလုံးမလုပ်ဘူးလားလုပ်ပါမီးယာရုပ်လည်းပြက်နေတယ်။ဘာလဲပြက်နေတော့။အဲမီးယာရုပ်လည်းပြက်နေတယ်ဆိုတော့ညီမြန်လေးဆွတ်လိုက်တယ်။ဟာသူကဂတိတသိန်းပြက်တဲ့အချိန်မှာမီးယာရုပ်ကလည်းပဲဂတိနဲ့အဲ့ဒါစီးပေါင်းပြက်တာသူကြောက်တယ်။ဂတိ9800ကျော်ဘယ်လောက်ပြက်ပြီတော့။အဲဂတိ9800ကျော်ပြက်သွားရမယ်ဗျာ။အဲ့ဒီတခုနိုင်ချင်လိုက်ရင်လက်ဖြောက်ချက်ဒီမှာရုပ်ဂတိ9800ပြက်လိုက်ပြည်လိုက်နာကဂတိဘယ်လောက်ပြက်တော့။အဲဘယ်သူကညီမြန်ပြက်နာဂံမြေမြေပြရတယ်သဘောပေါက်ပြီနော်အဲ့ဒီနှစ်ချက်ကိုကြည့်မယ်ဆိုရင်ယုတ်ကောနာမောမြဲတယ်လို့ဘုရားဟောနေတာကပြက်နေတယ်လို့ခေါ်လိုက်ကြတာပြက်နေတယ်အဲဆိုအလေးစားကိုအသေးစိတ်ဘုရားကအရင်အတွက်နဲ့သူပြောလိုက်တာတဲ့နော်ဂရီတသိန်းတို့အဲ့အဲ့ဒီလိုဖြစ်နေရောတဲ့ကြည့်ရအောင်ကျွန်တော်တို့နန္ဒရားလေးကအခု energy တွေထဲမှာ physical energy တွေမှာအလေးစွမ်းအားကအမြဲတူပဲအတန်ကတော့လောက်ပြန်တာမဟုတ်ကျွန်တော်တို့ကောင်းမှနေကြီးမရှိဘူးလားရှိတာကျွန်တော်တို့ကဘာဆိုရင်60နဲ့30ဝီးတယ်ဟုတ်ပြီလားနေရနေပြီးထွက်လာတဲ့အလင်းလိုက်ကြီးကဘာကိုခဏဦးလားလာလာလာတဲ့ကီလိုမီတာ3သိန်းနဲ့လာတာတစ်စက္ကန့်မှာမှမိုင်နဲ့တွက်မယ်ဆိုရင်3,800,236 136 134လားမသိဘူးဘေးအဲ့ဒီမိုင်နဲ့လာတာ
တစ်စက္ကန့်မှာအဲ့ဒါအမြင်ဆုံးပဲအဲ့ဒီအလင်းစွာအားထောင်မှကဘာမြေကိုရောက်ဖို့ဒီရှင်းမင်းနေတဲ့စက္ကန့်တစ်စက္ကန့်ကြာသေးတယ်ဒါမြင်လို့လားတစွာတွေအလုပ်လုပ်နေတာဟုတ်ပြီလားအဲ့ဒါ physical energy ပဲဒါ physical energy ကမှဘယ်သူကအမြင်လို့အလင်းစွာဟာအမြင်ဆုံးပဲအဲ့ဒီစွာအားတွေထဲမှာ mental energy ကအမြင်ဆုံးပဲအဲ့ဒီလိုစိတ်ကအမြဲတမ်းလို့ဘုရားမပြောတာပြောတာပြောတယ်ခုခင်ဗျားတို့ဒီမှာအမေရိကသာရောက်တာလေခင်ဗျားတို့ရဲ့ဆွေတွေမျိုးတွေရန်ကုန်မှာရှိလားရှိလားရှိပါအဲနေပြန်စီးသွားရင်90ကျားလေအခုစိတ်ကဲသွားတယ်အဲ့ဒါပဲဘောဟုတ်ပြီလားစိတ်စွမ်းအားကအဲ့လိုမြန်ခဲ့အတွေ့တဲ့ကြည့်အောင်နော်နေခဲ့နေရာပြေးလိုက်ဒီလိုပြေးတာဟေးအဲ့လိုမြန်နေတဲ့အတွေ့ကြောင့်မလို့စနေရောကြားရောတပြိုင်တည်းဖြစ်တယ်လို့သစ္စိတ်ထဲမှာထင်နိုင်တာတဲ့နေရကူးပြောင်းရဲ့နှုံးကအရင်ကိုအေးမြန်နေတာမြန်နေတာဒါတစ်ချက်မှန်းလို့မပြောင်းလိုက်ရလားအဲလွယ်လွယ်လေးတဲ့နောက်ဥပမာပြီးပြီတဲ့ခင်ဗျားတို့ကူရေးနေတဲ့ဗလာစာအုပ်ရှိလားရှိလားဗလာစာအုပ်ပိုင်းရှင်းနိုင်စာရွက်၅ရွက်မပြောင်းလိုက်ရလား၅ရွက်ကိုထပ်ထားလိုက်ပြီးရုံးကရှိတဲ့ပေနဲ့တအားနဲ့ထုတ်ချလိုက်ဗျာကူးပောက်တယ်လားမပောက်ဘူးလားဒီချစဉ်းစားပြီးပြောဒီပြမတ်ဒီလာတိုင်းပြီးပါအဲ့ဟာပဲလေအလေးဒီမှာလန်စွာအားတော့မြန်တာခရတာခမည်းဓာလေးနဲ့ထိုးလိုက်တာတော့ခမည်းမြင်လုံးမှာဒီပြမတ်ဒီကတော့မြင်လိုက်ကြလားဗျိုင်သူပဲသိလိုက်ကြလားဟာထိုးရဲ့ခင်မြင်မှုကြောင့်မပေါ်ဘူးလားကွာအဲ့ဒီခင်မြင်မှုနဲ့နိုင်ရဲ့ခင်မြင်မှုဘယ်သူမှမြင်ဒီအင်းလို့ဒီမှာတရားထုတ်လို့ရမှာနိုင်ကြောင်းမသိပဲတရားထုတ်လို့ရဖို့မရဘူးနိုင်ကြောင်းလည်းပိုင်ပိုင်နေနေသိရမယ်ရုပ်ကြောင်းလည်းအဲ့ဒါတော့ဒီမှာငါမရှိဘူးဆိုတာရှင်းကိုရှင်းတယ်အေးအေးအဲ့ဒါကြောင့်မလို့တဲ့လည်းရဲ့ဖြစ်လုံးဖြစ်လုံးကဉာဏ်ကြီးတဲ့အတွက်ပုလူစဉ်ဉာဏ်ကလိုက်မိတာမဟုတ်ဘူးတဲ့သဘောပေါက်ပြီနော်အေးနောက်တစ်ခုတဲ့ခင်ဗျားတို့ကျွန်တော်တို့မှာတော့သတိပြုတဲ့ကြောင့်မဟုတ်ဘူးကလေးတွေမိဘမလုပ်ဘူးလားလားမိဘနေဆိုရင်ဖြွာထွက်မနေဘူးလားအဲ့ဒီခရီးအရင်ကတည်းကလည်းလက်လဲဖွေလဲဖွေအဝေးရကြည့်လို့ဘာဖြစ်လဲဆက်ဝိုင်းဒီချက်မှမိမန်းနေရှိလားတခုနဲ့နေရာကရောက်နေတဲ့ထင်တာတကယ်ရှိလားအဲ့တော့နေရာကမှရှိတယ်လို့ထင်တာဒီသူ့ရဲ့လက်ပတ်ရဲ့အမြင်မှုကြောင့်တာဖြင့်ဖြစ်နေတာပါဟုတ်ပြီလားကောင်းပြီတဲ့ခင်ဗျားတို့သိပ္ပံပညာရှင်တွေပြောတဲ့အခါမှာကျွန်တော်တို့ hydrogen atom လေးအကြောင်းကိုသူလေ့လာထားတယ် hydrogen atom ကအသေးဆုံးပဲအဲ့ဒီမှာကြည့်လိုက်မယ်အဲ့ဒီမှာနျူကလ িয়ার ရှိတယ်အလက်ထရိုလိတ်တလုံးကပတ်နေတာဩဟိုက်ဒရိုဂျင်တော့ဒီလိုရင်းကြီးပတ်တာကိုခြင်းလုံးလေးရှိရမှာစပီယာရယ်ရှိပတ်တာအလုံးလေးပေါ်ပတ်နေတာပတ်နေတာဒီကအမြတ်လေး100ဘီလီယံတိုင်းပါစက္ကန့်လားလို့သူတို့တွက်ထားတာအဲ့ဒီကလေးကတလုံးနဲ့ပတ်တာတော့ဒီမှာအာကာသရှိတယ်ခလေးမှာနျူကလ িয়ার ရှိတယ်အဲ့ဒီလူကနျူကလ িয়ার ကိုအပြည့်ထိုးတာဘယ်နေရာထိုးလို့သူနဲ့ပဲတော့ရှိတယ်အလက်ထရိုလေးပဲသွားထိနေတယ်သူ့ပတ်လုံးမမြင်လို့လားမြင်လို့လားမြင်ပါဘူးအဲ့ဒီကနံကမြင်ပါလေဒေဇာနာတော်တာဘောပေါက်လားအေးအဲ့ဒီကသူကမြင်လို့နံကမြင်နေဒါသူတို့သိမှတ်ပြန်ရင်သူရှင်းပြနေတာဒီဟာကြီးကအဲ့ဒီလိုလေးလက်ပတ်ဖို့မြင်တဲ့အတွက်ကြောင့် share ဆိုတာပေါ်လာတာဟုတ်ပြီလားအဲ့ဒီ share လေးဟာလက်ပတ်ဖို့ကမူတည်ပြီးတော့တဲ့မြန်မြန်ပတ်တယ်နင်းနေပတ်တယ်ဟုတ်ပြီလားမြန်မြန်ပတ်လိပတ်လိမာလာတယ်အဲ့ဒါပထူတာတူလို့လေနင်းနေပတ်လို့ရှိရင်ပြော့သွားတယ်ဒါဆိုရင်ပထူကြီးဆိုတဲ့သဘောကြီးငြိမ့်နေတာကအလုံးလုံးပြရအလုံးလုံးပြဒါသူတို့ပြောနေတာဘောပေါက်ပြီနော်ကြက်ဒါခဏထားလိုက်တယ်အခုဆိုရှင်းသွားပြီဟုတ်ပြီလားနိုင်ငံ့အရင်ပြန်ဖို့ကိုဉာဏ်ကလိုက်မမီတဲ့အတွက်ကြောင့်ဗျိုင်းမှုဖြစ်တယ်လို့ကျင်နာမှာတကယ်တော့လန်တရားတစ်ခုပြီးမှတစ်ခုလုံးတယ်ဆိုတဲ့ဟာကြီးကအခုလိုလေးလာတဲ့တော့မှန်နေဆိုရင်ဘုရားပြောတာမှားနေလားမှန်နေလားမှန်နေဘုရားအဲ့ဒါပဲသူလို့တယ်ဘုရားဘလို့မှန်နေဆိုတာမျိုးငါဘုရားမလို့တယ်ဘူးတဲ့သိရင်ကိုယ်ပိုင်ဉာဏ်ကိုသုံးမှာဘောင်းသွားမှာတော့တော့အဲ့ဒါကြောင့်ဘုရားကနှစ်ဆင့်ပြောခဲ့တယ်သူပြောဘူးပြောနေဘုရားသင်တဲ့ဟာတွေကိုကျွန်တော်တို့နားမထောင်ဘူးလားနားထောင်နေစာအုပ်ကမဖတ်ဘူးလားဖတ်တာအဲ့ဒါကိုနံပါတ်1ဥဒ္ဒမဉာဏ်ဉာဏ်လို့ခေါ်တယ်။ဘာဉာဏ်လို့ခေါ်တော့ဥဒ္ဒမဉာဏ်အခုကျွန်တော်ကမဆွေးနွေးပြဘူးလားဆွေးနွေးပြတာကိုဓမ္မပိတ်ဆွေးလို့သိတာကိုဥဒ္ဒမဉာဏ်ဉာဏ်လို့ခေါ်တာ။စာအုပ်တွေဖတ်လို့ရတာလေဥဒ္ဒမဉာဏ်ပဲဆရာတော်တွေတရားဟောလို့ရတာလေဥဒ္ဒမဉာဏ်အဲ့ဒါကို base လုပ်ရမယ်တဲ့ဗျာဟုတ်ပြီလားဟုတ်တယ်ဆိုပြီးတော့ပြစ်မှားနေတဲ့
အဲ့ဒါကိုဘေးလုပ်ပြီးတော့မှန်လားမှန်လားလို့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပါတဲ့အဲ့ဒါကိုစင်တာမြန်တယ်လို့ဘာလို့ပြောတာလို့ဒါကျွန်တော်တို့လေးလာရမယ်ဒီကိုဘုရားနိုင်လို့ထားတာစင်တာမြန်ငယ်နဲ့လေးလာတော့မှာဟာတကယ်ပန်ငယ်လို့ဆိုရင်တဲ့ဒီအလုံးလုံးနေပြီတဲ့အဲ့ဒီဟာကိုတော့ဘာဝနာမြန်ညာလို့ခေါ်တယ်ဘာညာလို့ခေါ်တော့တရားအားထုတ်တာအရင်ကနောက်ဆုံးလားအားထုတ်ပါဩတရားအားထုတ်မှလုပ်ရတယ်မရှိလားရှိလားရှိလားလေးလာရပြီသဘောပေါက်အောင်သင်ဖို့သင်အောင်မေသူကပြောနေတာအဲ့တော့သူ့အဆင့်နဲ့သူသွားကိုသွားရမှာဟုတ်ပြီလားကဲခုနောက်တစ်ဆင့်တက်တော့မေတဲ့နောက်တစ်ပြေးတစ်ပြေးနဲ့ဒီဖျားရှင်ရဲ့ဒေသနာလေးတွေကိုနက်နက်နေနေလေးတွေသိလာပြီတော့ခုနောက်တစ်ဆင့်ဒီနောက်တစ်ဆင့်ကဘာလဲကြည့်ရအောင်ဒီဝိညာဉ်လေးအကြောင်းကျဆက်ထားပြီးမယ်နော်ကြည့်ရအောင်ကဲစိတ်ထဲကဝိညာဉ်ကိုကျွန်တော်တို့ခုရေးတော့မယ်ငူလာပါဠိယဝိညာဉ်ဝိညာဏအဲ့ဒါပဲသူကမြန်မာအဓိပ္ပာယ်ကသိခြင်းပဲဟိုဒီနေ့ကပြောတဲ့အတိုင်းစိတ်ကသိတဲ့အလုပ်ပဲမလုပ်ဘူးလားလို့လားအဲအဲ့ဒါကြောင့်သူ့သိခြင်းလို့ခေါ်တယ်ဟုတ်ပြီလားအဲ့ဒါကိုအသက်ထက်လိုက်တယ်ဘာဖြစ်တော့ဝိညာဉ်ဒါပဲအခုကျွန်တော်တို့မြန်မာဖြစ်ပေါ်ကဘုံရင်းကဝိညာဏပဲအသက်ထက်တော့မှဝိညာဉ်လို့ကျွန်တော်တို့ကခေါ်လိုက်တာဟုတ်ပြီနော်အဲ့ဒါပဲအဓိပ္ပာယ်ပါလို့သိခြင်းဆိုဒီမှာထပ်ပြီးတော့ဖွင့်မယ်စိတ်အလုပ်လားရုပ်လို့လားစိတ်အဲ့လိုမိမိရတဲ့တည်ခြင်းဒီစိတ်လို့လားယုတ်လို့လားစိတ်အလုပ်ဒါရှင်းပါပြီဟုတ်ပြီနော်အဲ့ဒီဝိညာဉ်ကိုပဲနောက်တစ်ပြိုးရေးမယ်ဒီတိုင်းရေးမယ်နာကြီးကိုဖြုတ်လိုက်ညာလေးထက်အတတ်ထက်အတိတ်ပဲအတူတူပဲဟုတ်ပြီဒါပေမဲ့အဝတ်စားတော့ဘယ်လိုဖတ်လဲဝိညာဉ်ဝိညာဉ်ဆိုတာဘာဖြစ်ပါ့ပြောနားလေဒါလေးတွေပြောလေဒါရှင်းအောင်မင်းညာတဲ့ဟာဒါလေးကိုဖြေမထုတ်ပဲနဲ့ဘာမှလုပ်လို့မရဘူးအတိတ်ပဲရပါလို့ဖြေခြင်းဖြေခြင်းဒါပေမဲ့အတန်ထွက်တော့မလို့ဖြစ်တော့ဝိညာဉ်ဖြစ်သွားတယ်ဟုတ်ပြီဝိညာဉ်ဇာတ်ကကြီးမှုတာဟောပြီတဲ့ကဲချက်ပြောခင်ဗျားတို့လည်းအင်းလေးလိုသင်ချားလာဆိုတော့တော်တော်များများမဆိုးပါဘူးเนาะကျွန်တော်အခုရေးလိုက်တယ်ဒါပါဖြစ်ဘီယူဒီဟုတ်ပြီရပြီဘီယူဒီမာလေဘို့ဘီယူဒီပုတ်ပါတော့ဘီယူဒီမပုတ်ပဲဘာလို့ဖတ်လို့လဲဟမ်အခင်ရဘူးဖတ်လို့ဘာလို့ဖတ်နိုင်တာလဲဆိုတော့မစင်စားဖြစ်တာဆရာကသင်ပေးထားလို့မဟုတ်လားဟုတ်လားတကယ်လို့ဆရာကဒါပဲသင်ပေးပြီဒါပဲရေးပေးလိုက်မဲမဲထွက်သူလို့ဖတ်ဘုံလားဟုတ်လားဒီအဲ့လိုပဲဒီဟာကစလုံးပုံတိုင်းထွက်လိုက်တော့ဘယ်လိုဖြစ်တော့ဘာရေလုံးတဲ့ဝိနဲ့ချရတော့ဝိညာဉ်ဟုတ်ပြီလားညာလေးနှလုံးစစ်တိုင်းဝိညာဉ်ထွက်လို့ရဝိညာဉ်ပဲအတူတူပဲ pronunciation ကဒါပေမဲ့သူ့မြင်အတန်ပြောတာတူလားကွာသွားလားဘာဖြစ်လို့ဝိညာဉ်ဆိုတော့အဓိပ္ပာယ်ဘယ်လိုဖြစ်သွားလဲခင်ဗျားတို့ယူရတဲ့အဓိပ္ပာယ်ကြီးယူတယ်ခုဆက်ပြောတော့မှာပဲနောက်တစ်ဆင့်လာတော့မှာတမိုင်းကြောင်းနဲ့ပြောတော့မှာကျွန်တော်မြန်မာနိုင်ငံကအင်္ဂလိပ်နဲ့အောက်ကိုရောက်လာပြန်ဘူးလားရောက်တယ်ကဲအင်္ဂလိပ်နဲ့အောက်ရောက်တော့အင်္ဂလိပ်တွေခေါ်လာတဲ့ခရစ်ယာန်သာသနာပြုတဲ့မြန်မာပြည်မရောက်ဘူးလားရောက်တယ်ရောက်တယ်ကဲသူတို့ဘိုင်ဘယ်ကနေပြီးတော့မြန်မာလူဘာသာမပြောင်းလက်ပြန်လားအဲသူတို့ကဘာသာပြန်မဲ့ဇာတ်လုံးရှိတယ်အဲ့ဒါပဲအဲသူတို့ဟာအဲ့ဒါကိုမြန်မာလူဘာသာပြန်ဖို့သူတို့ကြိုးစားရတယ်ဟုတ်တယ်မလားဒီအဲ့ဒါကိုယူတော့ပါဠိစာလုံးသူ့ကိုယူလိုက်တယ်ဘယ်လိုယူလိုက်လဲအဲအဲ့တော့ဆိုးဒီမှာသူတို့ဘာသာပြန်မှာဟုတ်ပြီတော့အဲ့ဒါကိုယူလိုက်တော့ဘယ်လိုယူလို့ဒီစလုံးကိုယူလိုက်ယူလာလက်ကအငင်းနေဘူးဘူးညင်အဘာဖြစ်သွားအဲ့ဒါသူတို့ဘာသာပြန်တာဟုတ်ပါလားအဲ့ဒီဝိညာဉ်ကဒီပဲဒါ immortality လို့ဆိုပြီးတော့မသိဘူးဆိုပြီးတော့သူတို့ကဆိုးကိုယူထားတာဟုတ်ပြီဒီဝိညာဉ်ကသိခြင်းသူနဲ့ယူလိုက်တော့အကျိမ့်ပဲကြာဇောက်ထိုးဖို့ရောဖြစ်စားပြီးတော့ဝိညာဉ်ကောင်အသက်ကောင်လက်ပြာကောင်မအားလျှောက်လုပ်တော့တာပဲအဲ့ဒါ traditional concept တွေဖြစ်ပေါ်တယ်ဒါ original version မဟုတ်ဘူးအဲ့ဒါအလုံးပါအ
ဲ့ဒါတရားအဖို့လုံးဝမရဘူးဘာကြောင့်ဖားတယ်ဆိုတာသိဖို့အခုရှင်းပြနေတာဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့တဲ့ဒါဟာလည်းစိတ်ပဲသိခြင်းပဲသူ့ဒိဗ္ဗပါလို့သိခြင်းပဲအဲ့ပြောင်းပြောင်းမသိရဘူးနဲ့မတတ်တဲ့လူကလုံးလုံးတိုင်းကြအောင်ဆုတ်ဖို့နေတယ်ဟိုမြမရုပ်ရှင်လောကမှာလည်းပို့လို့နေရဆိုက်ရိုက်တယ်လူသိပြီဆိုလက်ပြပြန်ပြလိုက်ဟာအဲ့ခုတင်ကြိုင်းကိုအတုပါပို့ပြီးတော့တင်ကြိုင်းနေသူရတယ်ဘာလို့အိမ်ခိုးပို့လာဘယ်သူနေဖို့တော့လားအဲဝိညာဉ်လေးအမှားလွတ်နေကြအဲ့ဒါလေးအလုံးအမှားလို့နားလည်းမှသံပါလေးဖြစ်ပါလေဗျာအဲ့ဒါလေးကိုလက်ခံထားတယ်ဗျာတော့မိစ္ဆာဟိတူပတ်ထားပါတရားအထုတ်လို့ရကိုမရပါဘူးတဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာတွေမှာအမှားပြဖို့မလိုဘူးလားလို့လားလိုတယ်အေးအဲ့ဒါကြောင့်မလို့ကျွန်တော်တို့ရှင်းပြနေရတယ်တဲ့เนาะအခုသင်သားပြီးဒီလိုအသက်ကောင်းလက်ပြအောင်ဖြစ်လာရှိပါဘုရားကအသက်မရှိဘူးသက်တမ်းရုပ်မှလည်းသက်တမ်းရှိတယ်နာမလည်းအဲအဲ့ဒီသက်တမ်းရှိတာအဲ့ဒီသက်တမ်းကိုမှရှင်ရင်းသိရင်းသဘာဝနဲ့တွဲလို့ရတယ်နောက်ပိုင်းကျတော့အသေးစိတ်သွားပါလိမ့်အခုပြောနေတဲ့အရှင်ကဘာကိုပြောတာလို့အသက်ကောင်းလက်ပြကောင်းဆိုတာမရှိဘူးဆိုတာကိုတို့တို့နားလည်ဘူးမလုံလောက်လို့လားအဲတကယ်ရှိတာအသက်လားသက်တမ်းလားရုပ်မှလည်းသက်တမ်းဖြစ်ပြသက်တမ်းဟုတ်လားဖြစ်ပြီးပြပြတာအတူတူလည်းဖြစ်ပြသက်တမ်းနာမလည်းကြည့်ပြန်တဏ္ဍာအဲ့ဒါမြဲတဲ့တဏ္ဍာမမြဲတဲ့တဏ္ဍာမမြဲတယ်အဲ့မမြဲတဲ့တဏ္ဍာအဲ့ဒီအတိုင်းသိမှဘုရားဘာသာအစစ်ဖြစ်တယ်တဲ့ဝိပဿနာဉာဏ်နဲ့အစစ်ဖြစ်ပါတယ်သဘောပေါက်ပြီနော်ကဲကောင်းပြီတဲ့အခုဆိုရင်ဒါကိုပြည့်စုံသွားပြီလေကျွန်တော်ဒီနေ့သင်မှာဒီပိုင်းသင်မှာပေါ့အခုကဘာခေါ်လဲဆိုတော့အပြည့်ယုံများသင်လိုက်တာဗာလင်သင်လိုက်တာနော်အပြည့်ယုံပြည့်စုံသွားပြီဒီနေ့ကျွန်တော်တမန်ကျန်လက်ခံအတွေ့အုံသင်မှာအရေးဥဒ္ဒနာဆုတ်ကြီးနှလုံးကြီးရဲ့သဘာဝကြီးကတက်မှပြန်မှလောကအမှုတင်တဲ့အာလို့ဏိဂုံးချုပ်ကြတယ်။ဏိဂုံးချုပ်လိုက်ရင်တကယ်ရှိတာငါရှိတာလားဒီခန္ဓာငါးပါးခန္ဓာငါးပါး။မြေတိုင်းမြေတိုင်းငါလုပ်တယ်လားခန္ဓာငါးပါးလုပ်တာ။ခန္ဓာငါးပါး။အဲစကားပြောတော့ကျွန်တော်မြင်တယ်လို့ပြော။ဘုရားမပြောခိုင်းတော့ပြောလား။ဘာလို့ပြောခိုင်းလို့ပြည့်ညက်တယ်ပြောရမယ်။မြန်မာကပြည့်ညက်တာကကျွန်တော်ကျမအင်္ဂလိပ်က I need you လေးအဲ့ဒါလည်းပြည့်ညက်တယ်ပဲ။တေဘဝရီလူတွေအဲ့ဒါပြည့်ညက်တယ်ဆက်ပြီးရပါတော့အဲဒါပေမဲ့ဝါသူဝဲလို့ IU ပဲလို့လို့ဟုတ်ပြီလားတကယ်တော့အသိဉာဏ်ကသဘာဝကိုရောက်ဖို့လိုတယ်သဘာဝကြီးပါခန္ဓာခန္ဓာပါအဲမြင်ရင်လည်းဘယ်သူလို့ခန္ဓာပါကြားရင်လည်းခန္ဓာပါအနဲ့ရရင်လည်းခန္ဓာပါအရသာရရင်လည်းခန္ဓာပါ widetilde ရင်လည်းခန္ဓာပါအဲ့ဒီအသိဉာဏ်ကိုပြောင်းပြီးပါအဲ့ဒါကိုဝိပဿနာတမာတိကြီးလို့ဟုတ်ပါဘူးစကားပြောတာပြင်ရမလို့ဘူးတော့အဲတချို့ကစကားပြောတာပြင်ပြီးတော့အမင်းသိတာဆိုခန္ဓာငါးပါးသိတယ်ခန္ဓာငါးပါးမြင်တယ်အဲ့တော့ဘယ်လိုလဲမြင်တာကငါမြင်တယ်လည်းပြောအပိုင်ကြီးတော့ဟာမဟုတ်ဘူးခန္ဓာငါးပါးမြင်တယ်ဆိုတော့လူတွေဝိုင်းပြီးတော့ရည်ရိပ်ပဲဟဲ့လားငါမြင်တယ်လို့ပဲပြောကျွန်တော်မြင်တယ်လို့ပဲပြောဘုရားကိုလည်းအဲ့လိုသုံးတယ်လေငါဘုရားညောင်းကြီးငါဘုရားဆုံးဖုံးပြီးမယ်ငါဘုရားတောက်တော်ကြီးအောက်ချင်တယ်ငါမထည့်မထည့်လားပြင်းညာနေတယ်မထည့်လို့မရဘူးလူလူချင်းဆက်ွယ်ဟုတ်ပြီဒါပေမဲ့ဘုရားငါတို့သာပြင်မယ်ခန္ဓာ၅ပါးလို့ဘုရားညံမှာမသိလားသိလားအဲ့ဒါလိုပဲခင်ဗျားတို့တရားအထုတ်ရင်လည်းငါနဲ့သူနဲ့ပြောပါဒါပေမဲ့ခင်ဗျားဒီခန္ဓာ၅ပါးလို့သိကိုသိရမှာအဲ့ဒါမှဝိပဿနာအထုတ်လို့ရပါပြီကဲတရားဖို့ဓမ္မမိတ်ဆွေတို့ဒီတဲ့အခုလို့သိတာဒီဝိပဿနာသမာဓိဤဖြစ်ပါလေဝိပဿနာသမာဓိဤဖြစ်မှသာပြင်ဝိပဿနာဘာဝနာကိုကောင်းတာပွားနိုင်ပါလေကြင်ပြာရင်ဒုတိယတရားဤဆွေးနွေးမှုကိုရည်ညွှန်းကြပါစို့ခင်ဗျာ။